အားလုံးပဲမင်္ဂလာပါ Alex Knows ကမှကြိုဆိုပါတယ်ပေါ့ကျွန်တော်တို့ဒီနေ့ဆိုတော့ day 2ကျွန်တော်တို့ပထမဘက်က set basic recipe for machine learning ပြီးပါပြီဒီနေ့ကဒီ regularizing your neural network အကြောင်းပါမယ်အဲ့တော့ကျွန်တော်တို့ဒါအောင်မသွားခင်မှာကျွန်တော်တို့မနေ့ကသင်ခဲ့တဲ့ဟာလို့ချက်တော့ပြန်ပြီး recap ချက်တော့အတူပြန်ပြောကြည့်အောင်ပေါ့နော်အဲ့တော့ကျွန်တော်တို့မနေ့ကဘာတွေသိခဲ့လဲဆိုတော့ဒီ training set တွေ test set တွေ test set တွေသိတယ်ပြီးကျွန်တော်တို့ဒီ bias တွေ variance တွေအကြောင်းတွေသိခဲ့တယ်အကယ်၍ဒီ high bias ဖြစ်တယ်ဆိုရင်ကျွန်တော်တို့ဒီပေါ် training set မှာ high bias ဖြစ်တယ်ဆိုတာunderfitting ဖြစ်တယ်အဲ့လိုမျိုးအချိန်ကြရင်ကျွန်တော်တို့ဒီ network အခက်ကြီးကို bigger network ကိုရှာရင်ရှာမရှာဘူးဆိုကျွန်တော်တို့ဒီ hidden layer တွေထပ်ထည့်ရင်ထည့်မထည့်ဘူးဆိုရင်ကျွန်တော်တို့ဒီ network architecture ခက်ကြီးပေါ့နော်ကိုဒီ neural network architecture မဟုတ်ဘဲတခြားဟိုသူများရဲ့ network architecture ကိုသုံးရင်သုံးပါနော်အဲ့လိုမျိုးအချိန်ချင်းချရင်ကျွန်တော်တို့အဲ့လိုသုံးနေတော့အကယ်၍ဒီ variance height ဖြစ်နေတာ variance က height ဘာမှဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီ depth set မှာဖြစ်တယ်အဲ့လိုမျိုးကြရင်ကျွန်တော်တို့ overfitting ဖြစ်တယ်လို့ခေါ်တယ်ပေါ့အဲ့ဒီအချိန်ကျရင်ကျွန်တော်တို့ဒီ more data set တွေထပ်ဆိုရင်စုကိုယ့်ကိုထပ်ဆောင်ရင်ဆောက်ဒါမှမဟုတ်ကျွန်တော်တို့ regularization လို့ပေါ့နော်ဒီနေ့ကတော့ regularization အကြောင်းပြောမှာဖြစ်တယ်ဒါမှမဟုတ်ရင်ကျွန်တော်တို့ဒီ neural network architecture နောက်ထပ်ရှာပေါ့နော်အကယ်သူပြောရတဲ့အထက်မှာဒီ high bias ဖြစ်နေတဲ့အချိန်မှာဒီ more data ဟိုမထည့်ရဘူးလို့သူတစ်ချက်တော့ remind လုပ်သွားတယ်ပြီးရင်နောက်တစ်ခုသူပြောတာဒီ base error ပေါ့ base error ကဘယ်လိုမျိုးဖြစ်လဲဆိုတော့ကျွန်တော်တို့ဒီလူတွေကိုနိုင်တာပေါ့နော်ကဲဒီဓာတ်မုံတွေပါဝါနေရဆိုရင်ကျွန်တော်တို့ဒီပေါ့ 100% လို့ဟိုမှန်နိုင်ပေါ့ error လူတွေတော့15 error လောက်15% လောက်ရှိရပေါ့အဲ့ဒီအချိန်ကျရင်လေဒီတော့ the base error လို့ခေါ်တယ်ပေါ့ပြီးနောက်တစ်ခုသူပြောသွားတာကျွန်တော်တို့ဒီပေါ့ modern time မရောက်ခင်မှာဒီ early era of deep learning အချိန်ကကျွန်တော်တို့ဒီ bias variance trade off ဆိုတာလည်းရှိရပေါ့ကျွန်တော်တို့ဒီ tools တွေပေါ့ဗျာ tools တွေဆိုတာဒီပေါ့ data ထက်ဆို regularization လုပ်တာတွေတော့layer ထက်ရပါဆိုတော့မျိုး tools တွေမလုပ်နိုင်တဲ့အချိန်တော့ဆိုကျွန်တော်တို့ဘယ်လိုလုပ်ရလဲဆိုတော့ဒီ bias ကို increase လုပ်ရင်လို့ increase လုပ်ရင်တော့ဒါမှမဟုတ်ဒီ variance ကို increase လုပ်ရင်တော့ဒါပေမဲ့သူကဒီ bias ကို increase လုပ်တဲ့ညရင် variance ကဟို reduce ကိုလုပ်ပေးရတယ်ပေါ့အဲ့ဒါဒီ vice versa ဖြစ်တယ်ပေါ့ဒါပေမဲ့ဒီ modern world ကြရင်တော့ကျွန်တော်တို့ဒီ regularization တွေ network တွေarchitecture တွေသုံးတယ်ပေါ့ဟုတ်ပြီအဲ့တော့ဒါကကျွန်တော်တို့ဒီမနေ့ကပြီးသွားပြီပေါ့နော်အဲ့တော့ကျွန်တော်တို့ဒီ day 2အတွက်ကိုvideo လေးကြည့်လိုက်အောင်ပေါ့ day 2ကကျွန်တော်ဘာလဲဆိုတော့ဒီ regularization အကြောင်းကိုကျွန်တော်တို့ဒါပေမဲ့ဒီနေ့ကတော့ကျွန်တော်တို့လုံးဝသင်္ချာ only သွားရမှာပေါ့သင်္ချာကြိုက်တဲ့လူတွေတော့ဒါ share ပဲပေါ့သင်္ချာမဟုတ်တဲ့လူတွေတော့ကတော့စိတ်ကောင်းပါဘူးဒီနေ့ကတော့တကယ်ကိုဒီ regularization အထဲမှာပေါ့နော်ဒီနောက်ွယ်သင်္ချာတွေနဲ့ဘယ်လိုဟိုအလုပ်လုပ်လဲဆိုတော့ပြောမှာဖြစ်တယ်ပေါ့အဲ့တော့ okay ကျွန်တော်တို့ video လေးစကြည့်လိုက်အောင်If you suspect your neural network is overfitting your data, that is, if you have a high variance problem, one of the ဒါဒီအစမလုပ်ခင်မှာဒီ clarification about occurrence regularization video ကကျတော့ကျွန်တော်တို့ပေါ့ဒီ regularization မှာသုံးတဲ့ဒီပေါ့equation ပေါ့နော်အဲ့ဒါကိုကျွန်တော်ဘယ်လိုခေါ်လဲဆိုတော့ဒီ Frobenius norm formula လို့ခေါ်တယ်ပေါ့ဒါကသူဒီ equation ကိုတစ်ချက်ပြန်ရှင်းတာပေါ့ဒီချိန်မှာကျွန်တော်တို့ကြည့်တော့နားလည်သေးမှာမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ဒီ video ကြည့်ပြီးသွားတဲ့အချိန်မှာကျွန်တော်တို့အတူပြန်ပြီးတော့discuss လုပ်ကြည့်အောင် okay If you suspect your neural network is overfitting your data, that is, if you have a high variance problem, one of the first things you should try is probably regularization. The other way to adjust high variance is to get more training data. That's also quite reliable, but you can't always get more training data, or it could be expensive to get more data, but adding regularization will often help to prevent overfitting or to reduce variance in your neural network. So let's see how regularization works. Let's develop these ideas using logistic regression. Recall that for logistic regression, you try to minimize the cost function J, which is defined as this cost function, sum over your training examples of the losses of the individual predictions and the different examples, where you recall that W and B in logistic regression are the parameters. So W is an x-dimensional parameter vector and B is a real number. And so to add regularization to logistic regression, what you do is add to it this thing, lambda, which is called the regularization parameter. Say more about that in a second. But lambda over 2m times the norm of W squared. So here, the norm of W squared is just equal to sum from J equals 1 to nx of Wj squared. Well, this can also be written
W transpose W is just a square Euclidean norm of the parameter vector W. And this is called L2 regularization. Because here you're using the Euclidean norm, also called the L2 norm of the parameter vector W. Now, why do we regularize just the parameter W? Why don't we add something here, about B as well? In practice, you could do this, but I usually just omit this because if you look at the parameters, W is usually a pretty high dimensional parameter vector, especially with a high variance problem. Maybe W just has a lot of parameters, so you're unfitting all the parameters well, whereas B is just a single number. So almost all the parameters are in W rather than B. And if you add this last term, in practice, it won't make much of a difference because B is just one parameter out of a very large number of parameters. In practice, I usually just don't bother to include it, but you can if you want. So L2 regularization is the most common type of regularization. You might have also heard of some people talk about L1 regularization, and that's when you add, instead of this L2 norm, you instead add a term that is lambda over M of sum over of this. And this is also called the L1 norm of the parameter vector W. So a little subscript 1 down there. Right? And I guess whether you put M or 2M in the denominator, it's just a scaling constant. If you use L1 regularization, then W will end up being sparse. And what that means is that the W vector will have a lot of zeros in it. And some people say that this can help with compressing the model because if certain parameters are zero, then you need less memory to store the model. Although I find that in practice, L1 regularization to make your model sparse helps only a little bit. So I don't think it's used that much, at least not for the purpose of compressing your model. And when people train neural networks, L2 regularization is just used much, much more often. Oh, sorry, just fixing up some of the notation here. So one last detail, lambda here is called the regularization parameter. And usually you set this using your development set or using whole-type cross-validation, where you try a variety of values and see what does the best in terms of trading off between doing well in your training set versus also setting the two norm of your parameters to be small, which helps prevent overfitting. So lambda is another hyperparameter that you might have to tune. And by the way, for the programming exercises, lambda is a reserved keyword in the Python programming language. So in the programming exercise, we'll have LAMBD without the A, so as not to clash with a reserved keyword in Python. So we use LAMBD to represent the lambda regularization parameter. So this is how you implement L2 regularization for logistic regression. How about the neural network? Okay. ကျွန်တော်တို့ဒီပထမအပိုင်းမှာတစ်ဖြတ်ရင်ကြည့်ရအောင်နော်ဒုတိယအပိုင်းကကျတော့ဒီ neural network ထဲမှာဒီ regularization ကဘယ်လိုလဲဆိုတာပြောရပေါ့ကျွန်တော်တို့ဒီ regularization ရဲ့ဒီပေါ့ algorithm ပေါ့နော်အဲ့ဒါကိုအရင်ဆုံးကျွန်တော်တို့နားလည်အောင်အတူ discuss လုပ်ကြည့်အောင်ပေါ့ Okay အဲ့တော့ကျွန်တော်အဲ့တော့ဒီ regularization ဆိုတော့ဒီ logistic regression ပေါ့နော်ဒီ lambda ပေါင်းတာပေါ့ဟုတ်ပြီအဲ့တော့ဒီအခုဒီAI ပေါ့နော်စားလေ့လာတဲ့အကိုတွေလည်းပါရင်ပါမယ်ဟို course 1တက်ပြီးအကိုတွေလည်းပါမယ်အဲ့တော့ကျွန်တော်ထင်တော့ regression ကဒီ course 1မှာသင်ပြီးပြီလို့ထင်တယ်အဲ့တော့ဒီ regression အကြောင်းလေးကိုတစ်ချက်လောက်တယောက်လောက်discuss လုပ်ပေးပါလားဒီ new learner တွေအတွက်ပေါ့course 1ပြီးထားတဲ့လူတွေထဲတယောက်လောက်ပေါ့နော်ဟုတ်ကဲ့ကိုဇမင်း summarize လေးပြန်လုပ်ပါအောင်ကိုက perfect fit ပေါ့နော်အဲ့ဒါအမြင်ပေါ့နော်တေချာ logistic regression က generalize ပုံစံမျိုး general လေးပြန်ပြီးတော့မရှင်းတင်အောင်လားတဲ့ပါကိုဇမင်းတွေ့တော့ပေါ့ကိုကြားလားကိုသူ join မိသူပဲရောက်နေရတယ်မသိဘူး hello ကိုကြားလားမသိဘူး Okay Brian ညီမလေးပြန်ရှင်းလိုက်ပါကိုဇမင်းကိုညီတာမရှိဘူးအဲ့ဒီချင်းအကုန်လုံးကကိုဗီဒီယိုကိုကြည့်နေကြဆိုတော့အော်ဟုတ်တယ်ခဏအကုန်လုံးပြီးမှပြန်တက်လာပြီအဲ့ဒါလေဒါကြောင့်မို့ကိုအဲ့ဒါရှိတယ်လို့ဖြစ်တော့လေဟုတ်လား Okay ခဏလေအဲ့ဒါကိုသုံးဗီဒီယိုကြည့်ပြီးပါရင်မသိဘူး
ခဏလေးနော်ကိုကျော်သူနဲ့ကိုတက်နေဘာတခြားလက်စပုံမှန်လေးလုပ်တဲ့ဟာဆိုတော့လေဂျုံကင်းနေဆိုတော့နည်းနည်းလေးသားတို့နှစ်ယောက်ကကြည့်နေရဆိုတော့ခဏလေးဆောက်လိုက်အောင်နော်မောင်လေးတဖြည်းဖြည်းသွားသူတို့တွေဒီဂျုံကင်းနေဆိုမောင်လေးနည်းနည်းအဆမပြောလိုက်တော့ဂျုံကင်းတို့လည်းသိမထားမိတာဖြစ်ပါလိမ့်မယ်တော်တော်ဗီဒီယိုကြည့်နေတော့လေဟုတ် sorry သူတို့အစားဆုံးကြည့်နေတယ်ဟုတ်တယ်အဲ့လိုဆိုတော့တော်တော်များမရှိဘူးစာဆုံးမောင်လေးရက်လိုက်ရတော့ကောင်းပါဒီမှာနည်းနည်းများတယ်ပေါ့နော်အဲ့လိုတချို့စကားဟုတ်တယ်များတယ်လေအဲ့လိုဆိုတော့ဒီညာလေးမှာခဏထားလိုက်သူတို့ခဏဆောက်ပြီးတော့လဲဆိုရှင်းဒီ logistic regression ကြောင်းရင်ပြောကြတာပေါ့နော်ကိုဆိုမင်း logistic regression ကိုနည်းနည်းလေးသိရမှာပြန်ပြီးအချင်းချုပ်ပြောပြပါအောင်သူတို့အားလုံးလေlogistic regression အကြောင်းအဲ့လိုဖြစ်ဟိုပါလေအကိုရေးရတဲ့ဟာလေးလည်းဖွင့်ပေးရမလားအဲ့လိုပေးစေချင်တာလေကိုကအဲ့လိုလည်းဖွင့်လိုက်လေအဲ့ဒါတူလည်းအမြန်သွားအောင်လေအကိုကြီးကအဲ့ဒါပို့ကြမလားကိုပုံမြန်နေလို့ကျင်တာပို့ကြမလားဟုတ်လားအကိုဒီတိုင်းနည်းနည်းအချင်းချင်းပြောလိုက်ပါဘယ်နဲ့ပါတုံးနေပါကြောက်ပဲနည်းနည်းအချင်းချင်းပြောလိုက်ပါအရင်နည်းအဲ့ဒါဆိုတနိုင်လောက်ပဲသွားမှာဆိုတော့လေအရင်အချိန်ကြီးလည်းအများကြီးမြူကျင်တာလည်းပါသူများရဲ့အားနာလို့အဲ့လိုဆိုတော့ regression ဆိုပြီးတော့ဒီဟာ logistic regression အမှန်ဆိုတော့သူကဒီ model တစ်ခုပေါ့နော် LS ပဲနည်းနည်းအချင်းချင်းပြန်ပြောပြမှာပေါ့နည်းနည်းသူကပြောချင်တာဒီ LS တို့ဒီ classification လုပ်တဲ့ပါဖြစ်ပါသေးတယ်ဒီ model လေးကိုသုံးလို့ရတယ်ပေါ့နော်သူကဒီက loss trade တော့ဘာမှတော့မဟုတ်ဒီ logistic regression ကဒီ neural network လေ့လာမယ်ဆိုတာဒီဟာလေးကိုအရင်ဆုံးနားလည်ရမယ်ပေါ့နော်ဒီဟာအရင်ဆုံးနားလည်မှဒီတခြားနည်းနည်း deep ဖြစ်တဲ့ neural network တွေသွားတာပိုကောင်းတယ်ပေါ့နော် logistic regression မှာသုံးတဲ့ဒီ activation function ကဘာလဲလို့ညာလဲအဲ့ဒါလေးရှိတယ်ပေါ့နော်အရင် course မှာလည်းအဲ့ဆိုပြန်ပြီးတော့တေချာလေးလုပ်ထားကြရတယ်ပေါ့နော်logistic regression မှာသုံးတဲ့ဒီ sigmoid function တွေကပါမယ်ပြီးသွားရင်ဒီနောက်ဆုံးနေရာမှာအဲ့လိုတွက်သွားတဲ့ဟာလေး head limit တွေပါတွက်ကြမမြင်ကြတာမသိညီမရင်ထူးလို့ပါလို့တွက်ကြရတယ်ပေါ့နော်အဲ့ဒါလေးပေါ့ဒီကဟုတ်ပါပြီအဲ့ဒါလေးလည်းဆက်အောင်မလေးဆက်သွားအောင်နော်အရင်အချိန်တရားဟုတ်ကဲ့ကိုဆိုမင်းကြီးစပါဒီရေးရတယ် post တစ်ခုရှိရပေါ့နော်ပြီးရင်လည်း share ပေးလိုက်မယ်နော် group ထဲမှာ data လေးထပ်ပြီးသိချင်လို့အသေးစိတ်တွေဝင်ဖတ်လို့ရပါတယ်လို့အဲ့ဒါ share ပေးရမယ်နော်အဲ့တော့ဒါဒီ match နည်းနည်းများကျွန်တော်မေးတာလေးနည်းနည်းချုပ်ပြီးကျွန်တော်ပဲရှင်းပြပေးပဲပေါ့နော်အဲ့တော့ကျွန်တော်ဒီ regularization ဆိုတာကျွန်တော်ဒီ cost function ကိုဒီ lambda ဆိုတဲ့ဒီ lambda ပေါင်းတာပေါ့နော်အဲ့တော့ cost function ကပါတယ်ပေါ့cost function ဆိုတော့ကျွန်တော်တို့ရဲ့နောက်ပိုင်းမှာပြန်ရှင်းပြထားမယ် cost function ဆိုတော့ကျွန်တော်တို့ဒီ parameter တွေရဲ့ဒီပေါ့ loss တွေကိုအားလုံးပေါင်း training example တွေရှိတယ်အဲ့ပေါ်မှာဒီ loss တွေအကုန်လုံးပေါင်းထားတဲ့သဘောမျိုးပေါ့နော်ဒါဥပမာဆိုဒါလေးပေါ့ J of W subscript I B of I အဲ့ဒါလည်းကျွန်တော်ဒီ parameter တွေဒီ loss တွေပေါ့အဲ့ဒါကိုပေါင်းထားတာမျိုးဒါအချမ်း generalize နေရပြီ cost function လို့ခေါ်တယ်ပေါ့အဲ့ဒါမှာကျွန်တော်ဒီ lambda လေးကိုသွားပေါင်းထားတယ်ပြီးတော့ဒီ W norm ဆိုတာသူပြောရမှာနော်ပြီးတော့ဒီ ဒီ regularization ကကျွန်တော် parameter နှစ်ခုရှိတယ်ဗျဒီ W နဲ့ B ပေါ့နော် W ကကျွန်တော်ထင်တော့ weight ကိုကိုစားပြုလာတော့မသိဘူးဒါပေမဲ့ W ရဲ့သူ့ရဲ့တန်ဖိုးကပေါ့နော်ဒီ x n dimension ရှိတဲ့ x ပေါ့ဗျာပြောဆိုလို့ကျွန်တော်သူက factor လည်းဖြစ်တယ် dimension တွေအများများသူကဒီဟို simple ဒီ integer မဟုတ်ဘူးဒါပေမဲ့ B ကကျတော့ဒီ real number လေးတစ်ခုမျိုးပဲပေါ့အဲ့တော့ကျွန်တော်တို့ဒီပေါ့ဒါကိုသူကဘယ်လိုရှာလဲလို့ဒီအောက်မှာရှင်းပြထားတယ်ဒီ W norm square ပေါ့နော်အဲ့ဒါကိုကျွန်တော်တို့တနည်းအားဖြင့်ဒီ L2 norm လို့လည်းခေါ်တယ်ပေါ့ပြီးတော့နောက်တစ်ခုကဒီ regularization မှာ L1 နဲ့ L2 တွေလို့ရှိရပါတော့L2 ကဘာလုပ်လဲဆိုတော့ကျွန်တော်ဒီ summation ရောဒီ n of x ဆိုတာကခုနကကျွန်တော်ဒီဒီရော dimension factor ပေါ့နော်ပြီးတော့ဒီအောက်က j equal 1ပြီးတော့ w j square ပေါ့အဲ့ဒါကိုကျွန်တော်ဒီ summation ရဲ့သဘောတော့အားလုံးသိကြမယ်လို့ထင်တယ်ပေါ့ဒါကဟိုကျွန်တော်တက္ကသိုလ်ဒီမှာလည်းသင်နေမှာ summation တောင်းပေါ့ပြီးတော့နောက်ဆုံးရကကျွန်တော်ဒီ w transpose ပေါ့နော် factor transpose တယ်ဆိုတာကကျွန်တော်ဒီ row ကို column ပြောင်းတာကိုဒီ factor နေမှာတော့ဒီ transpose လုပ်တယ်လို့ခေါ်တယ်ပေါ့ဒါတွေကတော့ဒီ L2 regularization ရဲ့သဘောလေးပေါ့နော်အဲ့တော့ဟုတ်ပြီကျွန်တော်တို့ဒီ L2 မှာဘာလို့ B ကိုမပေါင်းလဲပေါ့ကျွန်တော်ဒီ cost function မှာကျွန်တော်ဒီ parameter W အတွက်ပေါင်းပြီး B အတွက်ဘာလို့မပေါင်းလဲပေါ့ဘာလို့ B အတွက်မပေါင်းလဲဆိုတော့ကျွန်တော်တို့ B ရဲ့ value ကိုသွားကြည့်လိုက်တဲ့အချိန်မှာ B ကသူကဒီ real number အသေးလေးတစ်ခုပဲဖြစ်သူပြောရရင်ဒီ integer တန်ဖိုးလောက်လေးပဲ dimension တွေပါတယ်ဖြစ်ကျွန်တော်တို့တွေ့နေကြဒီကဏ္ဍတွေပဲပေါ့ဒါပေမဲ့ W ရဲ့ဟောက်သွားကြည့်ရချိန်မှာ W ရဲ့ value ကျွန်တော်ခုနပြောရလို့ပဲ n dimension ဆိုတာဒီပေါ့dimension နဲ့အရင်များလုံးနေပြပြီးတော့ factor လည်း
ဖြစ်တယ်ပေါ့အဲ့တော့သူ့မှာ parameter တွေအများကြီးရှိတယ်ပေါ့ဗျာကဲသူ့မှာဒီတစ်ခုမှသာ parameter ရဲ့ value တွေတက်ရောက်မယ်ဆိုရင်တခြားကျွန်တော်တို့ဒီ function တစ်ခုလုံးမှာလေ parameter ရဲ့ value တွေကတက်ရောက်တယ်ပေါ့နော်ဘာလို့ဆိုသူ့ရဲ့ဒီ dimension တွေ factor တွေကြောင့်အဲကြောင့်ကျွန်တော်တို့ဒီပေါ့အကယ်၍ကျွန်တော်တို့b square b ကိုထပ်ပေါင်းခြင်းနဲ့ဒါသူ function လေးတစ်ခုထပ်ရေးထားပေးရပေါ့ဒါပေမဲ့ဒီ b ရဲ့ value ကဒီပေါ့ function တစ်ခုလုံးမတက်ရောက်တဲ့အတွက်ကျွန်တော် omit လုပ်တယ်ပေါ့exclude လုပ်လိုက်တယ်ဆိုတော့သဘောမျိုးပေါ့နော်အဲ့တော့ကျွန်တော် jf function မှာဒီ w ကိုပဲသွားပေါင်းတာဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီ L2 regularization သူရဲ့ equation ပေါ့နော်ဒါတွေကိုဟိုအလို့ကြက်ရမယ်လို့တော့မဟုတ်ဘူးပေါ့ဗျာဟိုတိထားတဲ့နေပေါ့ regularization မှာအခုရှိလဲL2 ကိုသုံးတာများလား L1 ကိုသုံးတာများလားပေါ့ပြီးတော့ကျွန်တော်တို့နောက်တစ်ခုကစိတ်မပူနေပေါ့နော်ကျွန်တော်တို့ဒီပေါ့ဒီ equation တွေဒီ algorithm တွေကို implement လုပ်ပြီးသားလုပ်ပြီးသားတဲ့ function ဆိုတာရှိရပေါ့နော်ကျွန်တော်တို့အကယ်၍သုံးညံဆိုရင်ထားပါတော့ဥပမာဆို function ဘာညာပေါ့ပြီးရင်အဲ့ထက်မှာကျွန်တော်တို့ဒီ value ထည့်လိုက်တာနဲ့ဒါ L2 regularization ဖြစ်သွားပြီပေါ့နော်ဒါပေမဲ့ဒီ course မှာကျတော့ကိုယ်တိုင်ဒီ L2 regularization algorithm ကိုကျွန်တော်တို့ဒီ exercise မှာ implement လုပ်ရမယ်လို့ကျွန်တော်ထင်တယ် okay အဲ့တော့ကျွန်တော်တို့ L2 ပြီးသွားပြီအဲ့တော့ L1 မြင်ကြလားမသိဘူးမြင်နေမှာဟုတ်ပါတယ်ဟုတ်ကဲ့ဟုတ်အဲ့တော့ကျွန်တော် mouse ကိုအရင်မရွှေ့နေသီလားမျက်စိရဲ့ကြောင်ကတဖြည်းလေးရွှေ့ဟုတ်ပြီလားအရင်ရွှေ့ sorry ဘယ်ကိုပို့လဲဆိုသိဖြစ်သွားတယ်အာနည်းနည်းပါသွားဟုတ်ပါပြည့်လို့ရပြဿနာမရှိဘူးเนาะပြည့်လို့ okay ဟုတ်ကဲ့ဟုတ်အဲ့တော့ကျွန်တော်တို့ဒီ L1 regularization ဘယ်လိုလုပ်မလဲပေါ့အဲ့ဒါကျွန်တော်ဒီ lambda ကိုယူပြီးတော့ဒါသူ့ equation ပေါ့ဗျာ equation တော့ကျွန်တော်အသေးချာတော့မပြောတော့ပါသူ့ရဲ့ဒီ effect ကဘာဖြစ်လဲဆိုတော့ဒီက W will be sparse ပေါ့ okay အဲ့တော့ sparse ဆိုတဲ့sparse ကဘာဖြစ်လဲဆိုတော့သူရှင်းပြသွားတယ်အဲ့တော့ကျွန်တော်တို့ဒီ sparse ဆိုတဲ့တန်ဖိုးဒီပေါ့အကြောင်းလေးနည်းနည်းလေးတယောက်လောက်ရှင်းပြပါလားခင်ဗျဟိုအခက်ကြီးမဟုတ်ပါဘူးသူပြောရတယ်ပေါ့ sparse ဆိုတာဘာလဲဆိုတော့အဲ့ဒါမမေ့တော့သူကဒီဟာတွေတော်တော်များ0ရဲ့တန်ဖိုးတွေတော်တော်များမဟုတ် W ရဲ့တန်ဖိုးတွေတော်တော်များ0ဖြစ်သွားမယ်လို့သူပြောလိုက်တော့မမေ့တာလို့ဟုတ်တယ်ဗျသူကလည်းအဲ့ဒီပဲပြောရတယ်ပေါ့အဲ့တော့ဒီ sparse ကဘာလို့ဆိုတော့ဒီ0 factor ရဲ့ဒီ tempo 0ပြောင်းလိုက်တာပေါ့တနည်းအားဖြင့်ကျွန်တော်ဒီဟာကို compress လုပ်လိုက်တယ်ဆိုတဲ့သဘောပဲပေါ့ဗျာအကယ်၍ကျွန်တော်တို့ဒီ parameter တွေ whole data compress လုပ်နိုင်ကျွန်တော်တို့computation တိုင်းရလဲကျွန်တော်တို့မြန်သွားမယ်ဗျာဒါပေမဲ့ဒီမှာတော့ဒီ L1 ကိုတော့တိတ်မသုံးကြပါဘူးဆိုတော့နောက်ပိုင်းကျွန်တော်တို့ဒီ computing resource တွေကကောင်းနေရှိလာပြီဖြစ်တဲ့အတွက်ကျွန်တော်တို့ဒီ L2 regularization သုံးတာများတယ်လို့သူပြောရတယ်ခင်ဗျပြီးတော့ဒီ lambda function အကြောင်းလေးသူတစ်ချက်ပြောသွားတယ် lambda ဆိုတာဒီ regularization ရဲ့ဒီသူ့ရဲ့ main parameter ပေါ့နော်ဒီ lambda value တန်ဖိုး sorry mouse ကစားမိပါပြန်ဒီ lambda တန်ဖိုး value ကစားတဲ့အချိန်အပြင်ကျွန်တော်ဒီ W ရဲ့တန်ဖိုးပြောင်းလဲစေတယ်ပြီးတော့ကျွန်တော်ဒီ Python မှာပေါ့နော် Python မှာဆိုကျွန်တော် Python ရလို့မဟုတ်ဘူးခင်ဗျာကျွန်တော်ဒီ Java တို့ programming language တိုင်းမှာဒီ lambda ဆိုတဲ့ LAMDA ဆိုတဲ့ lambda ဆိုတဲ့ function လေးရှိရပေါ့နော်အဲ့တော့ကျွန်တော်ဒီ Python ရဲ့ဒီ original ဒီ function နဲ့ပြောအောင်ကျွန်တော်တို့တကယ်လည်း implement လုပ်တဲ့အချိန်ကျရင်ဒီ LAMBD လို့ပဲရေးတယ်တဲ့ဟို A ဆိုပြီးတော့ထည့်မရေးဘူးလို့သူပြောရတယ်ခင်ဗျအဲ့တော့ okay ကျွန်တော်တို့ဒီဒီကြောင်းနေလို့ဒီမေးခြင်းလို့လေသူက regularize လုပ်တယ်ပြောတာဆိုတာသူ့ရဲ့အဓိက interest က formula ရဲ့ number ကိုပဲနည်းသွားစေခြင်းဟိုကောက်လေသူ့ရဲ့အဓိက intuition ကလေ formula ဟုတ်ပါဘူး formula လေးအဲ့လိုလေးရှိတာပေါ့နော်အဲ့ဒါထားပါတော့အဓိကအခုအဲ့လိုခုနကသူပြောပါလားဒီကို model အရန် various အရန်ဖြစ်နေကို regularization လုပ်ရမယ်လို့သူပြောသွားတယ်ပေါ့နော်သူတကယ်အဓိက reason ကဘာကြောင့်လို့ပြောထင်လဲကိုဒီမှာသူပြောရတာတော်တော်များဘယ်လိုလုပ်သွားတယ်ပေါ့နော်အဲ့သူဆိုရင်ဘယ်လိုသူလုပ်သွားတယ်အဲ့လိုဆိုရင်လည်းသူကပြောရဆိုတော်တော်များကိုယ့်ရဲ့ value သူက0နာရအောင်လုပ်ပေးလိုက်တယ်ဆိုတော့ပြောချင်တာကသူကအဲ့ value တွေကိုပဲသူကလုံးဝငယ်တဲ့ငယ်အောင်လုပ်နေရတာဘယ်လိုအဲ့ဒါမျိုးပြောချင်အတန်တိုးနေရနော်အဲ့လက်စတန်တိုးနေရတာဟုတ်ဟုတ်တယ်sorry အဲ့လက်ခုနစာအုပ်နေစာအုပ်speaker နဲ့ပိတ်လိုက်တယ်စာအုပ်လုံးဝစာအုပ်ခုနနှုတ်ရင်းနေနဲ့စာအုပ်နဲ့ပိတ်သွားမှသိမထားမိလိုက်အဲ့ခါဒီတိုင်းပေါ့နော်သူက regularization formula တော့ရှိတာပြီဟုတ်ပါလားလို့regularize လုပ်တဲ့ regularization formula သူဒီမှာဆို weight ကိုပဲသူအဓိကထားပြီးလုပ်တယ်ပေါ့နော်သူကဒီ LSD ထားမယ်ဆိုရင် L1 ဟိုလာဆိုရင်သူကလုံးဝ0နဲ့ကတ်သွားမယ် value တွေဖြစ်သွားလိုက်မယ်ဆိုတော့သူမလိုချင်ဘူးပေါ့နော် L2 ခါကျရင်ဘာအတွက်ကဘယ်လိုလေးကောင်းလာအောင်မို့လို့သူ L2 ကိုအသုံးရတယ်ပေါ့နော်
ကိုတော့မင်းရှိလားမသိဘူးဒါမှမဟုတ်လည်းကိုတက်နည်းနည်းရှင်းပြလို့ရလားမသိဘူးအဲ့ဒါလေးကိုလေ ဟုတ်ရပါတယ်ဟိုဟာဒီဥစ္စာသူနောက်ဗီဒီယိုမှာဟိုဟာဆရာရှင်းထားတယ်ဟိုပြီးတော့ဟုတ်ပါ Okay ဟုတ်ပြီအဲ့ခဏလေးဒီ formula ရရှိတာဟုတ်ပါပြီတိုင်းအောင်တော့လည်းတွေးမိလားလို့ပေါ့နော်အဲ့ဒါဆိုဗီဒီယိုလည်းမကြည့်တာဘူးဆိုတော့လေအဲ့ဒါဆိုပြန်ပြီးတော့ဟုတ်မှာပါဒါပေမဲ့ကလေးတွေလည်းတွေးတအောင်ပေါ့နော်အဲ့လိုမျိုးလေးတိုင်းပေါ့နော်တချို့ question တွေဟိုတခုရှိတာလေဟိုတခုရှိတာကျွန်တော်တို့ဟို9ရန်10ရန်သင်ချာ10ရန်သင်ချာပေါ့ y equal to fx plus c ပေါ့နော်အဲဆိုလို့ရှိရင်ဒါကျွန်တော်တို့ဒါတီးပြီးသားကျွန်တော်တို့ hypothesis က mx plus c ပေါ့အဲ့မှာကျွန်တော်တို့ရှာပေးရမှာက m နဲ့ c နဲ့ပေါ့ဒီဘက်ကျွန်တော် machine learning မှာじゃ m ကို weight လို့ခေါ်ပြီးတော့ c ကိုကြတော့ bias ဆိုပြီးခေါ်တယ်လေအဲခေါ်ကျွန်တော်တို့ကဒီ bias တွေကဟို constant တွေကိုသူ constant တွေဆိုတဲ့အခါကျတော့သူ့ကို regular နဲ့လုပ်နေစရာမလိုဘူးဘယ်လိုပဲဖြစ်ဖြစ်သူကဟိုနောက်ဆုံးတော့လည်းကိန်းတည်ဖြစ်မဲ့ဖြစ်တဲ့အတွက်သူ့ကိုဒီမှာတက်ချခတ်လိုက်တာပေါ့ omit လုပ်တာပါဆက်စစ်စားစရာမလိုအဓိကကျွန်တော်တို့ထက်မဲ့ x ကမြောက်ပေါ်ကိန်းဖြစ်တဲ့ m ကိုဒါလင်ကျွန်တော်တို့က variable ဟိုကစားရမှာပေါ့ဥပမာကျွန်တော်တို့ကဒီ model လေးရတော့မှတ်ရှာရပါတော့ဥပမာ तू က3ရဖို့အတွက်ဟိုဝင်လာသမျှခဏန်းကို9နဲ့မြောက်ရမယ်ဆိုတော့ပုံနေမှတ်နေရပေါ့ပုံနေမှတ်တော့ဘာပြဿနာဖြစ်တယ်ဆိုတော့ training မှာတော့ okay ရပေါ့နော်9နဲ့မြောက်ရင်သူလိုချင်တဲ့ဥပမာ15ပေါ့ဗျာတကယ်အဖြစ်မှန် y က15ပေါ့အဲဒါသူ့ရဲ့ model မှာ तू ကမြောက်ပေါ်ကိန်းကို तू train နဲ့ရလာတော့ m တန်မို့5ဆိုပြီးတော့ train ပြီးတော့ရလာဆိုတော့တဘောကကျွန်တော် user ဘက်က3ထည့်ရင်တော့9နဲ့မြောက်တော့ပတ်တီပဲ15ရတယ်အဲ့တော့ပြဿနာဘာဖြစ်လဲဆိုတော့ကျွန်တော်တို့ဘက်က training ဘက်ကထည့်တဲ့ data ကို तू က memorize လုပ်နေဒီ3ထည့်မှာပဲ तू 15ကိုမှန်းမှာအဲ့တော့ကျွန်တော်ကဒီ model နည်းနည်းပြန်ပြီးတော့ short ခိုင်းတာနည်းနည်းပြန် short အောင်နော်9ကြီးပဲပုံပြီးမမှတ်နဲ့ကျွန်တော် coefficient တွေအတင်းကို तू လိုချင်တဲ့အတိုင်းကဏ္ဍကိုမလုပ်ဖက်နဲ့ तू နည်းနည်း short ပြီးတော့မှတ်ပါဆိုပြီးတော့ तू ကဟိုဒီ regular တွေကလောက်တာပေါ့ဒီဥစ္စာ तू သင်ချာ function မှာလည်းဟိုနောက် lecture ဒါမှမဟုတ်ဒီ video မှာပဲနောက်ပိုင်းမှာ तू ပြန်ရှင်းပြထားတယ်အဲ့ဒီကောင်ကဘာဖြစ်လို့ m တန်မို့ဘာလို့လျော့သွားမှာ1 mile နဲ့ဘာဖြစ်တယ်ညာဖြစ်တယ်ပေါ့အဲ့ဆိုလို့ရှိရင်တဘောကတကယ်ရှိပြီးသားကျွန်တော် train ပြီးသားဖြစ်တဲ့ w တန်မို့ကိုလျော့အောင် तू ကလောက်တာပေါ့ဒီတိုင်းဆိုလို့ရှိရင် तू memorize ဖြစ်နေမှာဗျာတဘောကအဲ့တော့ variant ပုံစံမှာဆိုရင်ဟိုမနေ့ကပုံစံတိုင်းဆိုအဝိုင်းနဲ့တက်ရှိကဲမှာဆိုအဝိုင်းကိုလိုက်ပြီးတော့ तू ကဟို white ရေးနေတော့ဆိုတော့ကျွန်တော်တို့က white ရေးနေတော့ तू က coefficient ကိုအတိအကျလိုက်မှတ်နေတာကိုကျွန်တော် coefficient ကို general ကြမှတ်ကွာ3နေ4နေမင်းနဲ့ 3.5 သူပြန်မှတ်လိုက်ဆိုတော့အဲ့လိုက်ပြီးမှတ်တော့ပဲနည်းနည်းအဖြောင့်ဆန်လေးမှတ်လိုက်တယ်ပေါ့အဲ့ဒါဆို regular လိုက်ဖြစ်သွားပြီပေါ့အဲ့တော့ပါပဲကျွန်တော်ကိုတဲ့ hello ဟုတ်ကဲ့အဲ့ဒါကိုပြောကိုတဲ့ဟုတ်တာလေအဲ့ regularize လောက်တာလေ logistic regression မှာလေအဲ့ L2 တော့အရင်တော့မြင်ဘူးတယ်ဒီဥစ္စာပေါ့နော် regularize လောက်စား L1 ဘေးကပေါ်လာလဲမသိဘူးအဲ့ L1 နဲ့ L2 နဲ့ difference ကိုကျွန်တော်တစ်ချက်ရှင်းပြပါအဲ့မှာ तू ကပြောထားတယ် L1 ကခုနဟို LS ပြောတယ်လို့ပဲလေ तू ကဒီ omega ပေါ့နော်ဒီ weight တွေကို तू spark ဖြစ်အောင်လုပ်လိုက်တယ်တဘောကဟို तू 0ဖြစ်အောင်လုပ်ရဲဆို L1 တကယ်ရေဝါဖြစ်ကိုလိုမတော်သူကိုလိုပို့ပြီး prefer ဖြစ်တာL2 regularization နဲ့နောက်ပြီး drop out လုပ်တဲ့ဟာဒီတစ်ခုပို့ပြီး prefer ဖြစ်တာပေါ့အမေဆိုကိုတို့ရရဲ့ let's ပြောမယ်နော်အမေဆို L2 မှာပဲရှိတာမဟုတ်သူကလေသူ regularization method ကဒီ0ကစပြီးတော့ n ဆိုပြီးတော့ number ရှိတယ်ပေါ့နော်သူကအဲ့လိုမျိုး0သူကဒါသူ့ရဲ့ or အဲ့ဒါဆိုရင်ဒီ differentiate လုပ်တဲ့ပုံစံမျိုးသူ order 2 order 3အဲ့လိုမျိုးလေးရှိတဲ့ပုံစံမျိုးပေါ့မလားသူကလည်းဒီ formula အဲ့လိုမျိုး n က0နဲ့စနေပြီးတော့သူ n ထိတောင်ရှိတာပေါ့နော်ဒီဟာနှစ်ခုပဲရှိတာမျိုးမဟုတ်ဘူးသူမှာ0ရှိမယ်1ရှိမယ်2ရှိမယ်3ရှိမယ်အကုန်ရှိတာသိလားဒါပေမဲ့တော်တော်များဘယ်ဟာကိုဒီညွန်တော့မှအကောင်းဆုံးလဲဆိုဒီ L2 ကကောင်းတယ် L1 ကတိတ်မကောင်းအဲ့လိုမျိုးနှစ်ခုကနည်းနည်း famous ဖြစ်တဲ့ဟာတွေပေါ့နော်တခြားတွေတိတ်မသုံးဖြစ်တာရှိတယ်အကိုအဲ့ဒါကိုကြည့်လိုက်တော့ကိုတခြား course မှာလည်းမြင်မှုတယ်ပေါ့နော်ဒီဟာနဲ့ပတ်သက်ပြီးတော့ဒီကသူအဓိကပြောချင်တာသူ regular လို့ခါကျအဲ့ဒီ formula လေးတော့သုံးတယ်ပေါ့ဒါပေမဲ့အဲ့ဒီအများကြီးသူ့ရဲ့ဒီဘယ်လိုလဲ aura တွေအများကြီးရှိရတယ်မှာဒီနှစ်ခုတွေကတော့မဆိုးဘူးပေါ့ကောင်းတယ်ပေါ့နော်အဲ့နှစ်ခုထဲကမှဒီ L2 ကပိုကောင်းတဲ့ပုံစံမျိုးလေးပေါ့နော်အဲ့လိုပုံစံမျိုးလေးဟောတချို့နေရာတွေမှာ L1 သုံးတယ်လို့ LS ပြောချင်တာလားဟုတ်တယ်တချို့နေရာတွေမှာလည်း L1 သုံးတယ်တချို့နေရာမှာ L2 သုံးတယ်အဲ့လိုပုံစံမျိုးလေးပေါ့နော်အဲ့နှစ်ခုပဲရှိတာဆိုတော့လည်းမဟုတ်အဲ့နှစ်ခုလည်းပို့ပြီးတော့လည်းရှိသေးတယ် L3 လည်းရှိတယ် L4 လည်းရှိတယ်မသုံးတာပဲရှိတယ်နည်းနည်းလေးဟုတ်ကဲ့ပါမောင်လေးဆက်အောင်နော်အဲ့ဒါဆိုဟုတ်ကဲ့ဟုတ်တခြားဒီနောက်ပိုင်း video တွေမှာတခြား regularization method တွေကိုသူပြထားပြီးရပေါ့နော်ပြောပြပါခင်ဗျ In a neural network, you have a cost function. There's a function of all of your parameters, W1, B1 through W capital L, B capital L. The capital L is the number of layers in your neural network. And so the cost function is this, sum of the losses, sum over your M training examples.
And so to add regularization, you add lambda over 2m of sum over all of your parameters W, your parameter matrices W of their, let's call it the squared norm, where this norm of a matrix, really the squared norm, is defined as the sum over I, sum over J of each of the elements of that matrix squared. And if you want the indices of the summation, this is sum from I equals 1 through NL minus 1, sum from J equals 1 through NL, because W is a NL by NL minus 1 dimensional matrix, where these are the number of hidden units or number of units in layers L minus 1 and layer L. So this matrix norm, it turns out, is called the Frobenius norm of a matrix, denoted with F in the subscript. So for arcane linear algebra technical reasons, this is not called the L2 norm of a matrix. Instead, it's called the Frobenius norm of a matrix. I know it sounds like a bit more natural to just call the L2 norm of the matrix, but for really arcane reasons that you don't need to know by convention, this is called the Frobenius norm, which just means the sum squared of elements of a matrix. So how do you implement gradient descent with this? Previously, we would compute dW, using backprop, where backprop would give us the partial derivative of J with respect to W, or well, really W for any given L. And then you update WL as WL minus the learning rate times D. So this was before we added this extra regularization term to the objective. Now that we've added this regularization term to the objective, what you do is you take dW and you add to it lambda over m times W. And then you just compute this update same as before. And it turns out that with this new definition of dWL, this is still, this new dWL is still a correct definition of the derivative of your cost function with respect to your parameters. Now that you've added the extra regularization term at the end. And it's for this reason that L2 regularization is sometimes also called weight decay. So if I take this definition of dWL and just plug it in here, then you see that the update is WL gets updated as WL times the learning rate alpha times, the thing from backprop, plus lambda over m times WL. There's with a minus sign there. And so this is equal to WL minus alpha lambda over m times WL minus alpha times, the thing you got from backprop. And so this term shows that whatever the matrix WL is, you're going to make it a little bit smaller, right? This is actually as if you're taking the matrix W and you're multiplying it by 1 minus alpha lambda over m. You're really taking the matrix W and subtracting alpha lambda over m times s. It's like you're multiplying the matrix W by this number, which is going to be a little bit less than 1. So this is why L2 norm regularization is also called weight decay, because it's just like the ordinary gradient descent, where you update W by subtracting alpha times the original gradient you got from backprop. But now you're also, multiplying W by this thing, which is a little bit less than 1. So the alternative name for L2 regularization is weight decay. I'm not really going to use that name, but the intuition for why it's called weight decay is that this first term here is equal to this. So you're just multiplying the weight matrix by a number slightly less than 1. So that's how you implement L2 regularization in a neural network. Now, one question that people sometimes ask me is, hey, Andrew, why does regularization prevent overfitting? Let's take a quick look at the next video and gain some intuition for how regularization prevents overfitting. Okay. Hello. ကျွန်တော်ဒီထဲမှာသူပြောသွားတယ်ပေါ့နော်ဒီ
ကျွန်တော်ဒီစကားလုံးအသက်တွေပါလာတယ်ကြားဘူးတဲ့လူတွေရှိမယ်မကြားဘူးတဲ့လူတွေရှိအောင်မယ်ပေါ့နော်အဲ့တော့ဒီ gradient descent နဲ့ back propagation ဆိုတာဒီကျွန်တော် course 1မှာသူအဲ့ဆရာရှင်းပြပြီးသွားပြီပေါ့နော်အဲ့တော့ gradient descent နဲ့ဒီ back propagation အချင်းချုပ်လေးတယောက်လောက် sharing လုပ်ပေးပါဦးခင်ဗျာ right ခင်ဗျားအဲ့လိုအချင်းချုပ်ရှင်းခိုင်းတို့လိုအဲ့လောက်အုံတော့မကောင်းကြဒီ gradient descent ကအစားဆုံးဘယ်သူမှမရှင်းပြနိုင်ဘူးလို့အချင်းကြားတယ်အဲ့တော့ gradient descent ကလည်းမျိုးအဲ့ဒါဆို landing algorithm တခုပဲ landing algorithm လို့ပြောလို့ရတယ်ပေါ့နော်ကိုယ့်ရဲ့ဒီ local optimal လို့ local အမျိုးထားတဲ့ပုံစံမျိုးလေးပေါ့ back program လုပ်တာကြတော့ဒီကိုယ့်ရဲ့ error တွေကိုခုနကပေါ့သူဘယ်လိုဒီဘယ်လောက်လေး short တင်လဲချက်တင်လောက် short ပြန်ပြီးတော့ဒီဆက်လုပ်တဲ့ပုံစံမျိုးလေးပေါ့နော်ပြောရမယ်ဆိုရင်အဲ့ဒါကတော့မှဆို course 1မှာလည်း data လေးပါပြီးတော့ဖြစ်တဲ့အတွက်အရင်ကမပြောတော့ဘူးပေါ့နော်ဒီမှာသူပြောသွားတဲ့ဒီ L2 နဲ့ပတ်သက်တာတဲ့ဟာတဲ့ဒီ naming လေး convention လေးပါတယ်ပေါ့နော် L2 ကို double DK ခေါ်တာလည်းပါတယ်ပေါ့နော်အဓိက LS ဒီမှာဘာကိုပြောချင်လဲပေါ့နော်တစ်ချက်ကမောင်လေး note လေးရှိတာမသိအောက်မှာ LS နည်းနည်း refer လုပ်ပြီးပြောမလို့မရှိဒါပဲရှိရနော်ဒါပဲရှိအောင်ကျန်တာလေးသင်ချရည်များတော့ဟုတ်ဒီမှာဆို LS နည်းနည်းဝင်ပြောပေးမယ်ပေါ့နော်ဘာလို့လဲဆိုတော့ဒီမှာဆိုအဓိကဒီ J function နဲ့ဆို J ဆိုတဲ့ function ကိုလည်းတော့မမိမယ်ပေါ့နော်အဲ့ဒါဆိုဒီ course 1မှာဒီဟာလေးက am ဆို training example ကိုပြောတာပေါ့နော်ဒီဟာကသူဒီ logistic log ကိုတွက်တဲ့ခါပေါ့နော်ဘာခေါ်လဲသူကအဲ့မှာ loss ဘာ loss ကိုခေါ်လိုက်ပါလဲဆိုမမှတ်မိတော့ loss ဒီဟာ error လေးတွက်တာပေါ့နော်ငါ့ရဲ့ error ဟာမျိုးတွက်တဲ့ဟာမျိုးပြောတာပေါ့အဲ့ဒီဟာကိုအဲ့လိုတွက်တဲ့ခါကျရင်အဲ့ဒါဆိုဒီခုနဒါ regularization နဲ့ဟာပေါ့နော်ဒါ L2 regularization နဲ့ဒီ formula ပေါ့နော်ခုနကသူက L2 regularization formula အဲ့ဆိုချပြရေးတာတယ်ဒီမှာကသူကအဲ့လိုမျိုးလေးပေါင်းတယ်ပေါ့နော်ဒီနေရာဆိုရင်ဒါကိုဒီ cost လို့ခေါ်တာ cost loss တင်တယ် cost လာမယ်လည်းစစ်စစ်မြင်လိုက်တယ်ဒီဟာလေးကိုတွက်တဲ့ခါကျရင်ပုံမှန်ဆိုလည်းဒီဟာလေးပဲတွက်တယ်ကွာအခုကဒီဟာလေးပဲပို့ပါလာပြီ plus sign ပါလာပြီပေါ့နော်ဒါတစ်ချက်ပေါ့အရင် cost နဲ့နည်းနည်းမြင်လာအောင်ပြောရမယ်ဆိုရင်ဒီဟာလေးပါလာတာပေါ့နော်ဒါတစ်ချက်နောက်တစ်ခုကသူကဒီသူရဲ့ term တွေပါလေအဲ့ဒါကိုခေါင်းမစားနဲ့အဲ့ဒါဆိုဘာကိုအဓိကပြောချင်လဲဆိုတော့ဒီ W ကိုပြောင်းလိုက်တဲ့အချိန်ကြီးသိထားမိလားမသိဘူးပုံမှန်ဆိုအဲ့ဒါဆို W ကိုပြောင်းလိုက်တဲ့ခါကျရင်ဒီ loss ကိုတွက်တယ်တွက်ပြီးတော့မှရတဲ့ဟာလေးနည်းပါဒီသူရဲ့ဒီ derivative ကိုပြောင်းလိုက်တယ်ပေါ့နော်ဒီ W လေးကိုပြောင်းလိုက်တယ်ဆိုတာလေးအဲ့ဒါဆိုလုပ်ပြီးကြတယ်ပေါ့နော် programming assignment မှာအဲ့ဒါလေးညမှာသူအဲ့လိုမျိုးဒီ W လေးကိုဒီတိုင်းလိုမျိုးပြောင်းတဲ့နေရာမှာအဲ့လိုမျိုးမပြောင်းတော့ဘဲနဲ့ဒီခုနကဒီ L2 loss ကိုသူကI'm sorry L2 regularization ကိုတွက်လာတဲ့ဟာလေးကိုသူအဲ့လိုပြန်ပြောင်းတယ်ဆိုတာလေးကိုသူအဲ့ဒါလေးပြောချင်တာပေါ့နော်ဒီညမှာ regularization နဲ့ကဒီ neural network တက်တဲ့ခါကျရင်ဘယ်ညမှာသွားပြီးတော့ပြောင်းနေလဲဆိုတာလေးပေါ့နော်အဲ့ဒါလေးဒီမှာဆိုသူအသေးစိတ်လေးပို့ပြီးတော့ပြောပြထားတယ်ပေါ့ဒီညမှာဒီလိုညမှာသွားပြီးတော့ဒီ weight ရဲ့ value ကိုပြောင်းတဲ့ခါကျရင်အဲ့လိုမျိုးဒီ regularization လုပ်ပြီးတော့မှဒါလည်းသူကသွားပြီးတော့ဒီ learning rate နဲ့ညောက်ပြီးတော့သူသွားလုပ်တာလေဆိုတဲ့အကြောင်းလေးသူနည်းနည်းလေးပြောထားတယ်ပေါ့နော်ဒီညလေးမှာအဓိကဒီ regularization အဓိကလုပ်နေတဲ့နေရာဒီပေါ့အဲ့လဲဆိုဒီ bug propagation လုပ်တဲ့ခါပေါ့နော်ကိုယ့်ရဲ့ error တွေတွက်ပြီးတော့မှကိုကငါဘယ်လောက် short မလဲဆိုပြီးဒီခုနအကိုပြောသွားသလိုပေါ့ကိုတက်ပြောသွားသလိုပေါ့နော်ကိုယ့် differentiate slope ကိုရှာပြီးတော့မှဘယ်လောက်လေး short ကောင်းမလဲဆိုတဲ့ပုံစံမျိုးလေးကိုသွားတယ်ပေါ့အဲ့လိုပုံစံမျိုးလေးချက်သွားတဲ့ပုံစံမျိုးလေးအဓိက W ကလိဖို့ပဲเนาะအဓိကအဲ့ဒါပေါ့အသေးချက်ကဒီဟာလေးပတ်သက်ပြီးတော့ကိုတက်ရောနည်းနည်းဝင်ပြောချင်တာရှိသလားကိုအဲ့ဒါဆိုနည်းနည်းအကြမ်းမြင့်တော့ပြောလိုက်တယ်ဗောနော် formula သင်ချာအရင်ကောင်းတော့မချုပ်တော့ပဲနဲ့လေဟုတ်ရရညမှာကောင်းပါတယ်အကိုထပ်ပြောချင်တာရှိသလားကိုနည်းနည်းကြံခဲ့တာဟာဒါမှမဟုတ် miss ပြီးတော့ကြံခဲ့တာတွေပါဖြစ်ပေါ့နော်ဒီမှာဆိုလို့ရှိရင်ဒီအောက်ဆုံးမှာဆို1 minus lambda အဲ့လိုလာတယ်လေဆိုတော့ဒီမှာပါတဲ့alpha ခဏ forget လုပ်တာပေါ့ဒီက learning rate ဆိုအရေးမကြီးဘူးအဲ့တော့ lambda ကကိုတို့regularize လုပ်မဲ့ကဏ္ဍကိုအဲ့တော့ကဏ္ဍကဏ္ဍမဆိုကြပါညီမတို့ 0.3 0.1 အဲ့လိုပဲမျက်စိမှာမြင်အောင်ကြည့်လိုက် m က total training ပါရော total example training လေအဲ့ဆိုပုံမှန်မျိုးကိုတို့ train လို့ရှိရင်ကဲဘယ်လောက် train မလို့ထောင်ကဏ္ဍတောင်းကဏ္ဍလောက် train ပါရော train အဲ့တော့ 0.3 လောက်ကိုညီမတို့ထောင်နဲ့ဆိုင်ဘယ်လောက်ဖြစ်တော့ 0.00 something ဖြစ်သွားပြီဆိုတော့အဲ့ဒါကိုတော့1နဲ့နှုတ်တဲ့ခါကျတော့ကျန်တာ result က 0.999 ပေါ့နော်အဲ့လိုမျိုးကျန်မှာပေါ့ဆိုတော့တဘောကကိုတို့ trainer ရဲ့ကဏ္ဍ omega w weight ကို 0.999 ဆိုတော့ 1% လောက် short ပြီးတော့လုပ်ကြည့်ကြမယ်အဲ့လိုမျိုး regularize လုပ်တာပေါ့ဖြည်းဖြည်းချင်း short ပြောင်းတဲ့သဘောပေါ့ဒီမှာ DK ဆိုတဲ့စကားလုံးလေးသုံးတာနော် DK ဆိုတာဒါတဖြည်းဖြည်းနဲ့ short လာတဲ့ဟာပြောရတဲ့စကားလုံးဒီဟာလေးကိုမျက်စိမြင်လာတယ်နော်အဓိကဒီမှာ regularize လုပ်သွားတယ်ဆိုတာခုနကကိုပြောသလိုပဲပေါ့နော်အရန် over generalize ဖြစ်ပြီးတော့အဲ့လိုမျိုးမဖြစ်အောင်ရှောင်ဖို့အတွက်ပေါ့နော်သူကအဲ့လိုလေးသူကလှုပ်သွားတယ်ဆိုတော့ W လေးကိုသွားပြီးတော့ကလိသွားတဲ့ပုံစံမျိုးလေးပေါ့နော်သူဘယ်လိုကလိလဲဆိုရင်ဒီညပေါ့သူဒီလိုမျိုးလေးသူလှုပ်သွားတယ်ဆိုတဲ့ဟာမျိုးလေးပါတယ်ပေါ့နော်ဒီချိန်မှာသင်္ချာတို့အရင်ခေါင်းနဲ့မရှုပ်သေးနဲ့ဟုတ်သေးရမလားသင်္ချာတို့အရင်သူကဘာကြောင့်သုံးလဲဆိုတော့အဲ့လောက်ပဲသဘောထားလိုက်ပေါ့နော်သင်္ချာ equation နဲ့သူဒီဘယ်လိုထွက်လာလဲဆိုတော့ချရတယ်အဲ့ဆိုနောက်တနေ့လောက်ချင်းပေးလိုက်ရမယ်ပေါ့နော်အဲ့ဒါသင်္ချာသိဖို့ဆိုရင်အဲ့လိုမျိုးလေးပေါ့နော်နည်းနည်းမှတ်ထားသေးတင်ပါတယ်လို့ဟောလေအဲ့လိုဆိုနောက်တစ်ခုသွားရအောင်အဲ့ဒီ intuition နဲ့လည်းဆို message နေပေါ့နော်။ဘာကြောင့် okay ခုနနောက်ဗီဒီယိုကပိုကောင်းတယ်ပေါ့။နောက်ဗီဒီယိုကကြာသူဘာကြောင့် regularization တွေကကိုယ့်ရဲ့ overfit ဖြစ်တာကို reduce လုပ်ပေးတယ်။အဲ့ဒါကတော့ကိုလုံးဝသိတင်တယ်ပေါ့နော်။ဒီလိုကိုကဒီ AI နဲ့ပတ်သက်ပြီး interview တွေပါမေးတဲ့ခါကျရင်ဒီလိုမျိုးဟာတွေကိုမေးတတ်တယ်ပေါ့နော်။တစ်ခါတလေကြာရင်
ခုနသင်္ချာ formula တော့မမေးတော့မမေးဘူးဒါပေမဲ့သူ့ intuition ပေါ့အဲ့ဒါဆိုရင်ပြောဒီဟာဘာကြောင့်တုံးလဲပေါ့နော်ဒီ formula တွေထားပါတော့ကိုက theory လည်းမဟုတ်ဘူးပြောနေ mathematician လည်းမဟုတ်တော့အဲ့လောက်ကြီးသူက proven theory လိုက်လုပ်ကြမလို့ဒါပေမဲ့ဒီနေရာမှာဘာကြောင့်ဒီ formula ကိုတုံးသွားလဲဘယ်လိုနေရာလေးကိုယ့် model ကိုအကျိုးပြုသွားလဲအဲ့ဒါမျိုးလေးတွေမျက်စိနဲ့မြင်လာစေချင်တယ်ပေါ့နော်အဓိက intuition ပေါ့ဒီဟာလေးလောက်အောင်ပါလေဟုတ်ပြီဒီဟာလေးကိုအစားဆုံးအဲ့လိုပြအောင်ကြည့်ကြမယ်နော် Okay. Why does regularization help with overfitting? Why does it help with reducing variance problems? Let's go through a couple examples to gain some intuition about how it works. So recall that our high bias, high variance, and just right pictures from an earlier video had looked something like this. Now let's say you're fitting a large and deep neural network. I know I haven't drawn this one too large or too deep, but let's say you're fitting some neural network and it's currently overfitting. So you have some cost function, right? J of WB equals sum of the losses, like so, right? And so what we did for regularization was add this extra term that penalizes the weight matrices from being too large. And we said that was the Frobenius norm. So why is it that shrinking the L2 norm or the Frobenius norm with the parameters might cause less overfitting? One piece of intuition is that if you crank the regularization lambda to be really, really big, they'll be really incentivized to set the weight matrices W to be reasonably close to 0. So one piece of intuition is maybe it'll set the weights to be so close to 0 for a lot of hidden units that is basically zeroing out a lot of the impact of these hidden units. And if that's the case, then this much simplified neural network becomes a much smaller neural network. In fact, it's almost like a logistic regression unit, but stacked multiple layers deep. And so that will take you from this overfitting case much closer to the left toward the high bias case. But hopefully there'll be an intermediate value of lambda that results in a result closer to this just right case in the middle. But the intuition is that by cranking up lambda to be really big, it'll set W close to 0, which in practice, this isn't actually what happens. But you can think of it as zeroing out or at least reducing the impact of a lot of the hidden units. So you end up with what might feel like a simpler network that gets closer and closer, so as if you were just using logistic regression. The intuition of completely zeroing out a bunch of hidden units isn't quite right. It turns out that what actually happens is it'll still use all the hidden units, but each of them will just have a much smaller effect. But you do end up with a simpler network, and as if you have a smaller network that is therefore less prone to overfitting. So I'm not sure if this intuition helps, but when you implement regularization in the program exercise, you actually see some of these variance reduction results yourself. Here's another attempt at additional intuition for why regularization helps prevent overfitting. And for this, I'm going to assume that we're using the tanh activation function, which looks like this, right? So this is a G of Z equals tanh of Z. So if that's the case, notice that so long as Z is quite small, so if Z takes on only a smallish range of parameters, maybe around here, then you're just using the linear regime of the tanh function. It's only if Z is allowed to wander out, to larger values or smaller values like so, that the activation function starts to become less linear. So the intuition you might take away from this is that if lambda, the regularization parameter is large, then you have that your parameters will be relatively small because they're penalized to be large in the cost function. And so if the weights W are small, then because Z is equal to W, right? And then technically it's buzz B. But if W tends to be very small, then Z will also be relatively small. And in particular, if Z ends up taking relatively small values just in this little range, then G of Z will be roughly linear. So it's as if every layer will be roughly linear, as if it's just linear regression.
And we saw in course 1 that if every layer is linear, then your whole network is just a linear network. And so even a very deep network with a linear activation function is at the end of the day only able to compute a linear function. So it's not able to fit those very, very complicated very nonlinear decision boundaries that allow it to really overfit, right, the data set, like we saw on the overfitting high variance case on the previous slide. Okay? So just to summarize, if the regularization parameter is very large, the parameters W very small, so Z will be relatively small, kind of ignoring the effects of B for now. But so Z will be relatively small, or really, I should say it takes on a small range of values. And so the activation function, if it's 10-ish, say, will be relatively linear. And so your whole neural network will be computing something not too far from a big linear function, which is therefore a pretty simple function rather than a very complex, highly nonlinear function. And so it's also much less able to overfit. Okay? And again, when you implement regularization for yourself in the parameter exercise, you'll be able to see some of these effects yourself. Before wrapping up our discussion on regularization, I just want to give you one implementational tip, which is that when implementing regularization, we took our definition of the cost function J, and we actually modified it by adding this extra term that penalizes the weights being too large. And so if you implement gradient descent, one of the steps to debug gradient descent is to plot the cost function J as a function of the number of iterations of gradient descent. And you want to see that the cost function J decreases monotonically after every iteration of gradient descent. And if you're implementing regularization, then please remember that J now has this new definition. If you plot the old definition of J, just this first term, then you might not see it decrease monotonically. So to debug gradient descent, make sure that you're plotting this new definition of J that includes the second term as well. Otherwise, you might not see J decrease monotonically on every single iteration. So that's it for L2 regularization, which is actually a regularization technique that I use the most in training deep learning models. In deep learning, there's another sometimes used regularization technique called dropout regularization. Let's take a look at that in the next video. Okay.ဒီဟာလေးပေါ့နော်ကိုတက်ရဲ့ LS တို့နည်းနည်းဥဆောင်ပြီးရှင်းပြပေးပါလားဒီဟာလေးကိုလေဟုတ်ကဲ့ဟုတ်ကဲ့ပါဒီမှာဆိုလို့ရှိရင်ကျွန်တော်တို့က lambda ကregularization parameter ပေါ့နော်ဒီရှေ့ slide မှာဆိုလို့ရှိရင်ဒီ lambda တန်ဖိုးကြီးလို့ရှိရင်ကျွန်တော်တို့ရဲ့ကလိထားတဲ့ w လေးတွေကမြန်ဆင်းသွားမယ်ပေါ့မြန်3ညာနာကိုကတ်သွားမယ်ပေါ့သူကရှေ့ဟာဒီညီမတို့ပြန်ပြီးမယ်ဆို1 minus lambda by 2m ဆိုတာလည်းရှိရလေအဲ့တော့အခုက lambda တန်ဖိုးကိုဒါကြီးလိုက်မယ်ဆိုလို့ရှိရင်ဘာဖြစ်မလဲဆိုတော့ဒီကောင်က 0.9 ကနေ 0.8 တို့ 0.5 တို့ကဲရုပ်ဆွာဆုံး 0.1 ထိဆင်းချသွားမယ်ဆိုရင် hello ကြားရကိုကြားရတယ်ပြောကြားရတယ်အဲ့တော့ရုပ်ဆွာဆုံး 0.1 ထိဆင်းချသွားမယ်ဆိုရင်ကိုတို့ရဲ့ဒီ w တန်ဖိုးကမြန်ဆင်းချသွားမယ်ကဲအဲ့တော့တချို့နေရာတွေမှာဆိုလို့ရှိရင်တချို့parameter အတွက် w တွေဒီ0ဖြစ်သွားမယ်ဆိုလို့ရှိရင်ဒီဘက်ဒီ neural network ပုံစံမှာကြည့်မယ်ဆိုလို့ရှိရင်တချို့ neuron တွေကသုံးလို့မရတော့0ဖြစ်နေတော့သူ့ရဲ့မြောက်ပုံတွေက0ဖြစ်နေတော့ဘာမှမဖြစ်တဲ့ခါကျတော့ဒီကိုယ်ကနည်းနည်းရှင်းလာပါတော့အောက်က neuron တွေရော့သွားတာဖြစ်တဲ့အတွက် neuron တွေရော့သွားတာဖြစ်တဲ့အတွက်ကိုယ်ရဲ့အကိုဝင်နေလားမသိဘူးဟာလားအဲ့အကိုတန်ကိုပြန်ကြားနေရလားအတန်ကြားနေရလားဘယ်လိုကြားနေရလဲမသိဘူးအကိုတန်လားမသိဘူးအဲ့လက်ဆိုအဆင်ပြေတယ်တိလားကိုပြောတာကြားရတယ်တခြားလူရောဘယ်လိုကြားရလဲမသိဘူးအဆင်ပြေကြလားမသိဘူးအကိုမုံလို့ပြောဟုတ်တန်နေထွက်နေရလားโอเคအဲ့ဆိုလိုက်ထွက်ရဟုတ်အဲ့တော့တချို့ neuron လေးတွေကမရှိတော့တဲ့အတွက်ကိုရီးယား neural network ကတနည်းအားဖြင့် big network မဟုတ်ပဲနည်းနည်းလေး
network ကကျုံသွားပြီးတော့ high variance မဖြစ်တော့ဘဲနဲ့ဒီတိုင်းအဖြောင့်ဘက်ကိုသွားတာပေါ့နော်ဒီ omega sorry lambda တန်ဖိုးကြောင့်ဒီ weight တွေစင်းချသွားပြီးတော့တချို့ neuron တွေကအလုံးမလုံးတော့ဘဲနဲ့ neuron နည်းနည်းရပဲအလုံးလုံးတာဖြစ်တဲ့အတွက်ကိုယ်ရဲ့ model မှာ variance တွေကျလာဒါဒီပထမနည်းနဲ့ဒီလိုကြောင့်လည်းဖြစ်တယ်နောက်တစ်ခုကကျတော့ activation function ကြောင့်ပေါ့ကျွန်တော်တို့ activation function ဆိုဘယ်နှမျိုးရှိကြ activation function ဘယ်နှမျိုးရှိတယ်ဆိုတာကိုဒီတည်းညီတချို့ညီမတို့တရားတော့ပြောပြပါဘယ်နှမျိုးရှိတော့ဒီဟာလေးကလုံးဝရှိုင်းရမယ်နော်ဒီဟာလေးအကုန်သိတင်တော့မနေ့ကလည်းပြန်ပြီး summarize လုပ်ပြီးသွားပြီနော်ဒီ activation function တွေဘယ်ဟာဘယ်လိုဖြစ်ပါလဲဆိုပြီးအဲ့ hint တစ်ခုပေးမယ်နော် sigma function နဲ့ပါတယ်ပေါ့နော်တခြားလူတွေတရားတော့လုပ်ပါအောင်ဒါအဲ့ရသူရေးလိုက်လေသူမပါတဲ့ဟာပြောလေဒါတန်းအိမ်ကသူပြောပြီးသွားတယ်တခြားဟာလေးတွေပြောပါ relook ဟုတ်ပြီဘယ်လိုပြောလိုက်ရတရား okay ဟုတ်ပြီဟာဒီ course ရလူတွေမနေ့တည်းမှာ course ပြရလူတွေဘယ်ရောက်ညီမရင်သူဘာတက်နေလဲ software function software က ls အနေနဲ့ဒါသူ့ software ကပါ ls နဲ့နေ software မပါဘူး software မပါဘူးကတော့နောက်ဆုံးမှာလဲဆို classify လုပ်တဲ့နေရာမှာသုံးတာလားညီမ activate လုပ်တဲ့နေရာမှာသုံးတာမဟုတ်နောက်ကြံသေးတယ်ဒီမှာလဲဆိုလို့ sigma ပါပြီးတန်းကျန်ပါပြီးပြီးသွားရင် ls ဆိုပါပြီးသွားတယ် sigma ပါပြီးတန်းကျန်ပါပြီးသွားပြီးရင် value ပါပြီးသွားတယ်ဒီ value တွေပါ linear function linear function ပြောလို့ရတယ်ဗောအဲ့လိုမျိုးဟာလေးပါမယ်ဟုတ်တယ်အဲ့ဒါရ၄ခုပေါ့အဓိက၄ခုပေါ့နော်ကိုဆက်ပါဟုတ်ကဲ့အဲ့တော့အဓိက၄ခုမှာညီမတို့နည်းနည်းထပ်ပြီးခေါင်းအုံးစားကြည့်မယ်ပေါ့နော်ဒီ sigma နဲ့ tangent နဲ့ reloop နဲ့ကဘာတွေများกว่าလဲပေါ့ဥပမာ reloop ကိုဘာလို့သုံးတာထင်တော့okay ls ကနည်းနည်းစမ်းမယ်ပေါ့နော်ဒီဟာကိုရဟုတ်ချင်တယ်ဟုတ်မယ်ပေါ့နော်ဒါ ls ကိုယ်တိုင် personal ဒီမှာ value ကသူကလုံးဝဒီ0ကနေပြီးတော့1 back ကိုသွားတဲ့ပုံစံမျိုးလေး graph လေးပေါ့နော်ဒီမျိုး graph အနေနဲ့ကြည့်မယ်ဆိုရင်ဒါကသူက negative value အားလုံးဆိုတော့0ပေးလိုက်တယ်ဒီ positive ကလုံးကဒီလိုမျိုးဒီ linear တဲ့အတိုင်းသွားတဲ့ပုံစံမျိုးလေးပေါ့နော်အဲ့ဒါဆိုဒီမှာအဲ့ဒီ value နဲ့ပတ်သက်ပြီးမျက်စိတွေကွက်ကွင်းမြင်အောင်ဆိုဒီအိမ်နဲ့ပတ်သက်တဲ့စာ prediction လုပ်ရတာမသိဘူး negative value မရှိဘူးဘာဖြစ်တယ်ညာဖြစ်တယ်အဲ့ဒါနဲ့ပတ်သက်ပြီးသူလုပ်သွားတာလဲ straight လုပ်လိုက်တယ်ပေါ့နော်တကယ်ဘာကြောင့်သုံးသွားလဲဆိုတာတော့ ls တဲ့မရှင်းသလားလို့အဲ့တော့အခုပဲရှင်းပါဟုတ်ကဲ့အဲ့တော့ကျွန်တော်နည်းနည်းရှင်းပြအောင်နော်ဥပမာကျွန်တော်တို့ reloop မလုပ်ခဲ့ reloop ရဲ့အဓိကအဓိပ္ပာယ်က rectify linear unit ပေါ့ rectify linear unit ဆိုတော့ကျွန်တော်တို့သင်္ချာ equation ရှင်းမယ်ဆိုလို့ရှိရင်သူသတ်မှတ်ထားတဲ့တန်ဖိုးမရောက်ဘူးဆိုရင်0ဖြစ်မယ်သူသတ်မှတ်ထားတဲ့တန်ဖိုးထက်ကြီးမယ်သူညီမယ်ဆိုရင် as it is သဘောကအကိုကသတ်မှတ်ထားတာက3လို့သတ်မှတ်ထားမယ်ဆိုရင်ရလာတဲ့ train လိုက်လို့တန်ဖိုးက3အောက်နေမယ်ဆိုရင်ကို omega တန်ဖိုး sorry w ကို0ထားမယ်တကယ်train လို့ရတဲ့ data က4ဖြစ်မယ်ဆိုရင်သူကို train လို့ရတဲ့ data အတိုင်းပဲထားမယ်နည်းနည်းလေးရှုံနေနေမယ်အခုနောက်တစ်ခုပြန်ပြောပြမယ်သူက rectify linear unit ဖြစ်တဲ့အတွက်သူကနည်းလို့ရှိရင်ကြတော့3ရပဲဖြစ်မယ်များလို့ရှိရင်ကြတော့ရှိတဲ့လောက်ပဲဥပမာ train နဲ့ data လိုက်ပေါ့ဒီနေရာမှာ sigma နဲ့ tangent နဲ့ဘာကွာသွားကွာလဲဆိုတော့ sigma ကဂိတ်ဆုံးဘယ်လောက်ဖြစ်တိုင်းလဲဆိုတော့1ပဲဖြစ်တယ်နိုင်လို့ရှိရင်0ပဲရှိတယ်ဒါပေမဲ့ reloop ကအလုံးမဟုတ်ဘူးအနေဆုံးက0အမြင့်ဆုံးကကျတော့1မကောက်ရှိရင်ရှိတဲ့လောက် reloop ကိုလေgraph လေးနဲ့ရှင်းလိုက်ရင်ပုံမြင်မလားမသိဘူးမောင်လေး Google search လုပ်လိုက်နော်မောင်လေးမျက်စိလည်းမြင်လာအောင်လေအဲ့ဒါဆိုတော့ကိုကိုရန်ဆွဲရမှတ်မိတယ်တခြား reloop ရဲ့ပုံစံလေးဆိုပို့ပြီးအဆင်ပြေသွားအောင်လို့လေကျေးဇူးပဲနော်ကိုတို့ကဒီမှာတစ်ခုဒါ image တစ်ခုဒါရှာပြပလိုက် image ကနည်းနည်းအဆင်ပြေတော့မယ့်ဟာလေးကွာဒီဟာလေးပေါ်တာ most popular activation function ဆိုတဲ့ဟာလေးအဲ့ဒါလေးဒီဘက်အဲ့ဒါလေးကြားလိုက်နော်မျက်စိလည်းမြင်အောင် okay အဲ့ဒါလေးမျက်စိလည်းမြင်အောင်ဒီမှာဆိုလို့ရှိရင်ညီတို့ညီမတို့တွေ့လိမ့်မယ် y တန်ဖိုး0နဲ့သူကအနည်းဆုံး0နဲ့အများဆုံးကတော့ as it is ရှိတဲ့လောက်ပေါ့ y = x ဆိုပြီးသူကထည့်ပေးထားပါတော့သူ့မှာ boundary upper limit မရှိဘူးပေါ့နော် upper ဂိတ်ဆုံးမရှိဘူးဒါက reloop ဒါပေမဲ့ tangent h မှာကျတော့ဘာဖြစ်တော့ -1 ကနေ 1 ထိရှိတယ် sigma ကကျတော့0ကနေ1ထိရှိတယ်ဆိုတော့ tangent h နဲ့ sigma နဲ့အသုံးဝင်ပုံဝင်ကြည့်ရတော့ခက်ဆင်တယ်ဒါပေမဲ့ reloop နဲ့ကတော့ totally different ပါ reloop ကကျတော့ဒီနေရာမှာသူကအဲ့လိုမျိုးလေးတွေကွာတယ်ပေါ့နော်ဥပမာနည်းနည်းလေးဟာနော်ရုပ်ကလေးနည်းနည်းထည့်ပြောမယ်ဆိုလို့ရှိရင်ကိုတို့ကဗါလဲဒီ poverty ပေါ့စင်းမှု level နဲ့ချမ်းသာမှု level ကိုကြည့်မယ်ဆိုလို့ရှိရင်ဥပမာဥပမာဥဒေဇာပေါ့ဥဒေဇာဆိုချမ်းသာမြန်မာပြည်မှာတထေးပါ
ဟုတ်ပြီဥစောစောလဲချမ်းသာတတိပါဒါနဲ့သူတို့ချမ်းသာတာနဲ့ဟိုဘက်က Bill Gates တို့ Gemma တို့နဲ့ရှင်လိုက်မယ်ဆိုရင်သူတို့ကဘာမှမဟုတ်သေးဘူးဟုတ်တယ်နော်အဲ့တော့ကိုတို့ကဒီချမ်းသာမှု line ကိုပြောလိုက်လို့ရှိရင်ဟိုဥစောစောရဲ့တန်ဖိုးကသူ့ရဲ့ရှိသလောက်ဖြစ်မယ်ဒါပေမဲ့ဟို Gemma ရဲ့တန်ဖိုးကသူ့ရဲ့ရှိသလောက်ဖြစ်မယ်ဒါဟိုသွားပြီးသူတို့နှစ်ယောက်ကိုတန်းညှိလိုက်လို့မရဘူးနှစ်ယောက်လုံးကတထေးပဲဆိုတထေးချင်းမှမတူဘူးတထေးချင်းတော့ level ကွာသေးရောအဲ့တော့ redo ကအဲ့မှာကွာသွားတယ်ကိုတို့ train လိုက်တဲ့ data အဝင်ပေါ်မူတည်ပြီးတော့ तू ကလိုက်ပြီးတော့ဟိုပြောင်းတာဒါပေမဲ့အဲ့ညမှာဒါကို sigma သွားသုံးမယ်ဆိုဘာဖြစ်မလို့ sigma က तू ကဟိုသူ threshold တစ်ခုကိုစောင့်တယ်လေသူ threshold တစ်ခုကိုရောက်ပြီဆိုရင်ဥမာချမ်းသာမှုလာရောက်ပြီလားဒီလူတွေတစ်သေးပဲဥစောတော်လည်းတစ်သေးပဲဥဒေတာလည်းတစ်သေးပဲအဲ့လိုမျိုးတတ်မှတ်လိုက်တာဒီပြက်ကြောနော်ဒီတိုင်းအပြက်ပဲပြောတာ10အဲ့လိုပဲပြောဒါ reload ကကြတော့သူရှိခဲ့တဲ့တန်ဖိုးအတိုင်းကိုထပ်ပြီးတော့ဟို report လုပ်တာပေါ့ဒါဆိုလို့ရှိရင်ဒါ activation function ရဲ့၄ခုရဲ့ဒီခြားနားမှုလေးနည်းနည်းလေးမြင်ပြီပေါ့နော်မောင်လေးခုနထားလေးပြန်မောင်လေးနှုတ်လေးပြန်သွားနော်ဟုတ်ပါဟုတ်ကဲ့ပါကိုဟုတ်ကဲ့အဲ့တော့သူကဘာဖြစ်လဲဆိုတော့ခုနကကိုတို့က omi lambda တန်ဖိုးကြောင့် lambda တန်ဖိုးဒီဘက်မှာလဲဆရာပြတာလေညာဘက်ဘယ်ဘက်အဆုံးမှာ lambda တန်ဖိုးများတယ်ဆိုလို့ရှိရင်ကိုတို့က w တန်ဖိုးကမြန်မြန်ဆင်းချသွားတယ်ဟုတ်တယ်နော်အဲ့တော့မြန်မြန်ဆင်းချသွားမယ်ဆိုလို့ရှိရင်ကိုတို့ကဘာဖြစ်သွားလဲဆိုတော့ဒီဟို w တန်ဖိုးနည်းတာဖြစ်တဲ့အတွက်ဒီ activation function မှာလဲ value လေးတွေကz တန်ဖိုးလေးကနည်းနည်းလေးတွေပဲသူကယူသုံးတော့မယ်တဲ့အဲ့တော့ z တန်ဖိုးနည်းနည်းယူသုံးမှဆိုရင်တန်းကျန် h ကဒီဟိုဝိတ္တလက္ခဏာတစ်ခုကဘာဖြစ်လဲဆိုတော့ဟိုကျွန်တော် reference တစ်ခုမှတွေ့ရပါတော့သူ activation function လို့ဘာလို့သုံးလဲဆိုတော့ activation function တွေအားတဲ့သူ့ရဲ့အဓိကအချက်က non linear ဖြစ်ရမယ်ဒီနေရာမှာ linear equation နဲ့ activation လို့တော့ရင်းချက်ထုတ်နိုင်တော့ဒါကခဏမိတာလေးပေါ့နော်သူ activation function က non linear ဖြစ်ရမယ်နောက်တစ်ခုကကြတော့သူကဟို interactive ဖြစ်ရမယ်တဲ့ဆိုတော့ interactive ဖြစ်မဲ့ဥစ္စာကတော့နောက်ပိုင်းတွေ့လာပါတော့နောက်လည်းကျွန်တော်ကြုံလို့ရှိရင်ဟိုဆွေးနွေးပြပါမယ်ဟိုက non linear ဖြစ်တဲ့သဘောကဘာကိုပြောရလဲပေါ့ non linear ဆိုတော့ဟိုရိုးရိုးရှင်းရှင်းပြောမယ်ဆိုတော့အဖြောင့်မဟုတ်တာပေါ့အဖြောင့်မဟုတ်တာဆိုတော့ကျွန်တော်တို့ရဲ့ဒီအဲ့တော့အဖြောင့်မဟုတ်တာဆိုတော့ဘယ်လိုအဖြောင့်မဟုတ်တာလဲပေါ့အဲ့တော့သူက non linear ရဲ့ definition သင်္ချာ definition ကဘာလဲဆိုတော့ slope တွေမတူတာပါတဲ့ဆိုတော့ဥပမာကိုတို့ကငင်းချောင်းတစ်ချောင်းထွက်လိုက်တယ်ဆိုရင်သူ့ရဲ့ slope ကထောက်လျှောက်က infinity ဒီ slope ပဲသွားဒါပေမဲ့ဝေးမှာကြတော့ slope တွေကမတူဘူးတချို့နေရာမှာ slope 0ဆိုတော့ရေပြင်ကြီးတိုင်းရှိတယ်တချို့နေရာမှာ slope 1ဆိုတော့45 degree ဒီတိုင်းချိုးတယ်အဲ့တော့ဒီ tangent x မှာဆိုလို့ရှိရင်လည်းပဲသူကတချို့နေရာမှာကြတော့ရေပြင်ကြီးတိုင်းတက်သွားတယ်အဲ့တော့ slope 0ဟို y ဟိုဒီ origin point မှာကြတော့သူက45နဲ့သွားတယ်ဆိုတော့ slope က1ဆိုတော့တဘောကသူက slope အမျိုးမျိုးပြောင်းတာဖြစ်တဲ့အတွက်ဒီ tangent x ဒီ non linear function ပေါ့အဲ့တော့ non linear function သဘောတည်သွားပြီဆိုတော့ဒီ tangent x မှာဆိုလို့ရှိရင်သူတို့ကို omega sorry lambda တန်ဖိုးများနဲ့ short လိုက်တော့ကိုရဲ့ w တန်ဖိုးနည်းနည်းလေးပဲကျန်တယ်အဲ့ w တန်ဖိုးနည်းတာဖြစ်တဲ့အတွက်ကိုရဲ့ဒီ tangent x မှာဆိုလို့ရှိရင်မြင်းပြောင်းဘက်ချမ်းကိုရောက်သွားပြီဟုတ်တယ်နော်ဟိုတိတိလေးဖြစ်သွားပြီဆိုလို့ရှိရင်သူ့ရဲ့ slope တွေကဘာဖြစ်လဲဆိုတော့ straight line ပုံစံတွေဖြစ်နေပြီဆိုတော့ straight line ဖြစ်နေပြီဆိုလို့ရှိရင်ကိုရဲ့ neural network မှာက linear function ပုံစံတွေရောက်သွားပြီဆိုတော့ကိုက tangent x ကိုသုံးတော်ညာလည်းပဲ lambda ကြောင့် linear function ပုံစံဖြစ်သွားပြီးတော့ high variance နေကျသွားတယ်အဲ့ overfitting အဲ့လိုနည်းနဲ့ယော့သွားတယ်တဲ့ဒီကိုက activation တန်းကျရေးချက်တယ်ဒါပေမဲ့ lambda ကြောင့် w တွေကျသွားပြီးတော့ linear function ဖြစ်သွားပြီးတော့overfitting ကျသွားပါတော့ရှင်းလားမသိဘူးဗျအဲ့လက်ဆိုရှင်းတယ်ဗောနော်ဆိုရင်ကို तू ကလေဟို lambda ထည့်လိုက်လို့ဒီ activation function မှာဒီ tangent အလဲက benefit လေးကိုယူသုံးလိုက်တာဗောနော်ဒီ straight line ဟုတ်ပေါ့ကျွန်တော်တို့ဗာလဲအဲ့ဒီ range ကြီးကျသွားဆိုတဲ့သဘောပေါ့နော်ဒီ range အတွင်းကိုရောက်သွားဟုတ်ကဲ့ဇက်တန်မိုးလို့အဲ့ဒီအတွင်းကျလို့ရှိရင်ကျွန်တော်ကပြောင်းလဲမှုနှုန်းကနည်းတယ်ဟိုအပေါ်ကဒီလိုအပ်ပါပေါင်းတော့ပြောင်းလဲမှုနှုန်းမများဘူးနန်းလီလည်းမဖြစ်ဘူးအဲ့တော့ linear နီးပါးဖြစ်သွားတာပေါ့နော်ပြောင်းလဲမှုကLS question လေးမေးမယ်နော်ကိုတို့နည်းနည်းပေါ့ LS အုံနောက်တယ်မရှင်းတာပေါ့နော်သူကအစတွေကသူကအဲ့လိုမျိုးလို့ချင်းဘာဖြစ်လို့သူ linear မသုံးဘူးဘာလို့တန်းကျက်ကိုသုံးပြီးတော့ regularization နဲ့လိုက်လုံနေရအလုံးမရှိကံဖြစ်သူကဘာလို့လောက်ရ reason ဘာကြောက်လို့ထင်တယ်ပေါ့သူအခုကိုစမင်းဖြေပြီးကျွန်တော်ပြင်မယ်
Okay ဒါ LS အုံလောက်လေးပေါ်တာပေါ့နော်သူက okay သူကအဓိက regulation နဲ့တန်ဖို့ ပြောမယ် LSA ပြောကိုပြော တော့ဒီကျွန်တော်တို့က non linear ကိုမဖြစ်မနေတော့non linear မှာဖြစ်နေတော့ရမယ်ဆိုလို့ရှိရင် तू ကဟိုအတွက်ကျွန်တော် function approximation သဘောတရားမှတ်ထားတာ non linear မှာဖြစ်မနေသုံးတယ်သို့တော့ကျွန်တော်သုံးတဲ့ non linear ကြီးအလွန်ကျွံဖြစ်သွားတယ်အဲ့ဒါကျွန်တော်ပြန် short ချချင်တာနော်ကိန်းဂဏန်းပြောင်းလဲမှုကျွန်တော် short ချချင်short ချင်တဲ့အခါမှာကျွန်တော်ကဟိုပေါ့ဒီက lambda တန်ဖိုးလေးကိုထည့်လိုက်တယ်တန်ဖိုးဆိုတာတကယ်တော့ကျွန်တော် parameter တန်ဖိုးကိုကျွန်တော်က short ချင်လို့ထည့်လိုက်တာပဲသို့တော့ကျွန်တော် constant အနေနဲ့ဘာလို့မထည့်လဲဆိုတော့မေးခွန်းကမေးရပါဒီက constant အနေနဲ့ထည့်လို့မရဘူးအဲ့ကြောင့်ကျွန်တော်က function decay လို့ခေါ်တယ် function decay function ကိုကျွန်တော်ပြန်ထည့်လာတယ်သူကအမြဲတမ်းသူက constant မဟုတ်ဘူးဟိုဆိုပထမတစ်ချိန်မှာဒီတန်ကြီးဖြစ်နေမယ်ဒီ parameter တန်ကြီးကို show ပေါ့နော်နောက်တစ်ချိန်ကျရင်နောက်တန်ဖိုးတန်ကြီးတစ်ခုပြောင်းသွားဘာပေါ့လားမသိဘူး LS နားလဲအဲ့တော့ကျွန်တော်ကမေးနေတယ်ခုကအဲ့ဒါအဲ့ဒါလေးလို့ကျွန်တော်ပြန်ပြောပြမယ်သူကအချိန်ဘာလို့ linear မှာသုံးလဲဆိုလို့ရှိရင်သူက linear မဟုတ်ဘူးအခုကျွန်တော်က linear နီးပါးလို့ပဲပြောတာနော်သူ linear တော့ဖြစ်မသွားဘူးအဲ့ဒါကြီးက linear ဖြစ်သွားတာပုံလို့ linear နီးပါးလေးပဲဖြစ်သွားတာလုံးဝ linear ထပ်ထူကြသွားတာပေါ့ဒါပေမဲ့အတန် LS ကထွက်နေရလားအဲ့ကိုတန်နေကြတယ် LS ရလားဘယ်သူစီရလဲမသိဘူး sorry ပါလို့နော်LS အတိုင်းအုံနောက်လေးပေါ်တာမင်းကြအမှန်တော့ခုနကိုဆိုမင်းပြောတဲ့ဟာလည်း acceptable ဖြစ်ပါတယ်နည်းနည်းပေါ့နော်ပြောချင်တာဒီကအခုဒီနိုင်ပဲတော့တုံးမယ်ဆိုရင်အဲ့လောက်ကြီးသူလိုက်ပြီးတော့သူ weight တွေပဲလိုက်လေးလာတိတ်အဆင်ပြေတော့မှာမဟုတ်လမ်းလီနီယာကိုတုံးတယ်ကိုတန်းနိုင်တို့ကျွန်တော်မေးခွန်းတစ်ခုရှိတယ်ကျွန်တော်မေးခွန်းရှိတယ်ခုနကျွန်တော်ပုံလေးတစ်ချက်ပြပါလားမလေးညူနိုမှာလေးကြက်ကြက်ကလေးပြတာလေsorry ငါလက်ချပါဗီဒီယိုလက်ချပါအေးကျွန်တော်အဲ့ဒါမရှင်းတာအဲ့ညူနိုလေးကိုကျွန်တော်ကြက်ချက်ကပြထားတာက तू ကဒါကို तू L2 လို့ပြောတာလား L2 ဟို L2 ဟိုပြောတာလားကျွန်တော်ကအဲ့ဒါကိုနားမလဲဆိုတာကကျွန်တော်ထင်တာက तू ကညူနိုနေအားလုံးရဲ့ဟိုဒီဟို activation function ရဲ့ဒီ output တန်ကြီးပေါ့နော်သူ့ကိုကျွန်တော်ကဟိုလိုပေါ့ तू က average အနေနဲ့ short ချပြတော့ကျွန်တော်ထင်တာ L2 မှာတော့အဲ့ तू ကဘာဖြစ်လို့ तू ကဒီဟိုကျွန်တော်ဒီ draw out regularization ကို तू ကပြထားဟယ်လိုဟုတ်လားမကျွန်တော်မေးဖို့ဟယ်လိုဟိုလေးအကိုကြီးဟိုလေးဟုတ်ကဲ့ဟယ်လိုလေးဟိုလေးအတိတ်မဟုတ်ကဲ့ဟုတ်ကြားရကိုသူညူနိုလေးအတိတ်မဖြစ်ဘူးတော့ဘာဖြစ်လို့ဟိုပြတာတော့ဒီလိုရှိရကိုရကျွန်တော်တို့ကဒီဟိုဟာတွေကညူနိုနေမှာရှိတဲ့ဟိုဒီ coefficient လေးတွေကတစ်ခုနဲ့တစ်ခုမတူဘူးလေဥပမာဆိုကြပါစို့အပေါ်ဆုံးကောင်ကဟိုဟာရှိလိမ့်မယ်ဟို something တစ်ကြော်ရှိလိမ့်မယ်ပေါ့နော်အောက်ကကောင်လေးက 0.5 တို့ 0.8 တို့အဲ့လိုရှိလိမ့်မယ်တချို့ကောင်တွေက 0.3 လေးရှိလိမ့်မယ်ပေါ့အဲ့ဒီချိန်မှာကျွန်တော်တို့ကဟိုဒီ lambda တန်ဖိုးနဲ့ short ချလိုက်တဲ့အချိန်က lambda ကဒီ lambda တန်ဖိုးနဲ့ short ချတဲ့အခါမှာကျွန်တော် w က metric အနေနဲ့ရှိနေရလေ w အတွဲလိုက်ကြီးရှိတာဒီအတွဲလိုက်ကြီးကိုမှကဲဒီအတွဲလိုက်ကြီးထဲမှာအားလုံး 0.1 ဟိုဟာ point နဲ့မြောက်ကြ 0.1 နဲ့မြောက်ကြပါဆိုလဲဆိုတော့ငကို coefficient ကြီးတဲ့ကောင်တွေကဘာမှဖြစ်ဥပမာစင်ပိန်ကျွဲပေါ့ဗျာစင်ကပိန်သွားလို့ကျွဲလောက်ကြံပေမဲ့ဟိုအောက်ကဟိုပိတ်လောက်ကောင်လေးတွေက3ရက်ဖြစ်သွားပြီးညူရိုရပျောက်ထွက်သွားတာပေါ့ကျွန်တော်ကဒီလိုထင်တာ3ရက်အထိရောက်မသွားဘူးပေါ့နော်3ရက်နဲ့အနီးဆက်ဆုံးကိန်းကနန်းတွေရောက်မှာကျွန်တော်အဲ့လိုထင်တာဟုတ်တယ်3ရက်နဲ့အနီးဆက်ဆုံးဟုတ်ကဲ့အဲ့ဒါကြောင့်ညူရိုသူက purely ရမှာသူကညူရိုသူက purely ချက်ခတ်လိုက်တယ်ပြောကြည့်ခါလို့ရှိရင်ကျွန်တော်ကဟိုပြင်တော့ draw out ပြင်တော့တာ draw out လို့လည်းဟုတ်တယ်ကျွန်တော်လည်းအဲ့လိုပထမမြင်တာဟုတ်ကဲ့အခုဒါအဲ့လို draw ဆိုတော့ draw ကကျွန်တော်လက်ခံတယ်ဘာလို့လဲ draw ကတော့ဒီ neuron law ကို activate မလုပ်တော့ဘူးเนาะဒါကြတော့သူကဘာလို့လို့ဖြစ်သွားလဲကျွန်တော်အဲ့နားမလည်ပဲအဲ့တော့မှရှုပ်သွား draw out ကြရင်ကျွန်တော်အခုကိုစော်မျိုးကျွန်တော်တခုမေးချင်တာ draw out လက်ချကြရင်ကျွန်တော်အနေနဲ့တော့ဖြစ်နေကြအခုကတော့ဟိုတခြားလူတွေအနောက်ရှမ်းနောက်မေးတော့နောက်အဲ့နောက်လက်ချကြကျွန်တော်အခုမေးလို့မယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကိုတို့တွေဟုတ်ပါခဏအပေါ်လေးနဲ့သွားတာခဏဟိုကိုအဲ့ခုနကဆိုရပြီ Alice question လေးနဲ့အကိုမရှင်းရသေးဘူးကိုဘာလို့လဲဆိုတော့ကိုခုနရှင်းမယ်ဆိုပြီးတော့လေရှင်းမအောင်ကိုရဲ့ explanation နားထောင်အောင်ပေါ့နော်ဟိုဟာဒီညီမနာမည်ဘယ်သူမှမသိလို့နေရာလုံးခေါ်လိုက်လေကိုဆိုမင်းဖြည့်ပြီးရင်ကိုလည်းဖြည့်ပြပါဘောနေရာဆို2မျိုးဆိုတော့ပုံအောင်လေးပုံဝင်တာပေါ့နော်ဟို LSA ဒီဘာကိုတန်းနိုင်ဝင်မယ်ကိုတန်းနိုင်ဝင်သူကပို experience ရှိရအကိုဆိုမင်းအကိုထည့်ပြီနော်မရှိဘူး
အဲ့ဒါမောင်လေးညီမလေးကိုပို့ပြီးတော့မျက်စိရမြင်နေနေတာပါအမှန်မှန်တော့လေဒီဟာလေးကနည်းနည်းတချို့အရန်ရှုပ်နေရကွာအဲ့ဒါကြောင့်လဲဆိုသူအချိန်လေးပြီးပြောနေတာပေါ့နော်အမှန်ဆိုရင်ခုနကိုတက်ပြောရတယ်တော်ကိုတက်လားကိုတက်ဟုတ်ပါတယ်ကိုတက်ပြောရတယ်တော်တော်လေးရှင်းသွားတယ်ပေါ့နော်ကိုတက်ကမြန်မာစကားပုံတွေကိုလုံးဝသုံးသွားတယ်သူစီကလည်းပြန်တင်ရမယ်ဟာရှင်းစင်ပိန်ကျွဲလောက်တို့အဲ့လေပြီးကိုဘသူတခေးနဲ့ဘသူတခေးမတူတာတို့တေချာလေးအုံတော်လေးမြင်သွားတာပဲတီးလားအဲ့လိုမျိုးတွေပေါ့နော်အဲ့လိုတချို့ဟာလေး question လေးမေးပေါ့နော်ဘာကြောင့် तू ကလိုချင်လဲဆိုတော့အခုမှဆိုတော်တော်လေးရှင်းသွားတယ်ပေါ့နော် तू ပြောချင်တာဒီခုန तू ကအဓိကခုနအဲ့နှုတ်ထုတ်တာအရာဆိုပေါ့နော်တော်တော်များဒီ over pitch နေတဲ့အတွက်ကို model နည်းနည်း simplify လုပ်တဲ့ပုံစံမျိုးတွေပြောထားတယ်ပေါ့နော်ခုနကိုဆိုမင်းလည်းပြောတယ်ခုန cross လုပ်လိုက်တဲ့ပုံမှာပေါ့နော်အဲ့ဒါလေးလည်းပတ်သက်ပြီးနည်းနည်းပြောထားတယ်ပေါ့အဲ့လိုမျိုးဟာလေးပေါ့နော်ခုနအဲ့ဒါကဘာကိုမေးလိုက်လဲဆိုတော့ question ကသူကခုနအကိုဆိုမင်းလည်းတစ်မျိုးထီသွားပါတယ်ဘာဖြစ်လို့ regularization လိုအပ်လဲပေါ့နော်သူကဒီ non linear သဘောတရားကြောင့်လည်းကိုဆိုမင်းကပြောသွားတယ်ပေါ့နော်သူကအဓိကသူကဒီမှာခုနသူ့ရဲ့ lecture နဲ့ဥရဆိုရင်သူက linear လို့ဖြစ်သွားအောင်လို့သူလုပ်နေတာဆိုတော့ပြောတဲ့ပုံစံမျိုးအထာလဲပေါက်နေရောအဲ့ဒါမှလည်း lecture နည်းနည်းလေးရှုပ်သွားတယ်ပေါ့နော်သူက linear လုပ်နေတယ်ဘာကြောင့်စူးစမ်းပြီးလုပ်နေရလဲပေါ့အစလည်း linear model သုံးလိုက်ပေါ့အဲ့လိုလုပ်လို့ရတဲ့ဟာကိုဘာကြောင့်အဲ့လိုမလုပ်ကြလဲဆိုတော့ question လေးပေါ့နော်အကိုတက်လေးဖြည့်ပေးပါဆိုတော့ဒါလေးပြေးရှင်းအောင်လို့နော်ဒီဥစ္စာဒီမနေ့ကအတူတူပဲလေသူကိုကဒီ regularize မလုပ်ဘူးဆိုလို့ရှိရင် high variance ဖြစ်နေတယ်ခုန wine လေးဆိုအတင်းကို light wine တယ်သဘောကကျွန်တော်မနေ့ကပြတဲ့ပုံစံဆိုကျွန်တော်နှခမ်းမွေးမရှိခင်ကဓာတ်ပုံနဲ့သူကထိုင်ဆောင်နေတာနှခမ်းမွေးရှိတော့သူကပြီးမဝင်ဘူးပေါ့နော်သဘောကကျွန်တော်ကိုအရင်ပုံစံကသူက memorize လုပ်နေ overfit ဖြစ်နေတာအဲ့တော့ကျွန်တော်သူ့ကိုနည်းနည်း short ရမင်းနည်းနည်းတော့ short ငါနှခမ်းမွေးရှိလာတော့မင်းလက်ခံတင်တယ်ဆိုတော့ကျွန်တော်အဲ့ regularize လုပ်တယ်သူ့ကိုနည်းနည်းလေး quick ဖြစ်အောင်နည်းနည်းပြန်ပြီးတော့ဟိုအချောင်းဆက်ဆန်လောက်တာပေါ့ညီမခုနပြောသလိုတမ်းပြီး linear သုံးရင်ကကြတော့ကျွန်တော်ဒီခုနကင်မရာကျွန်တော်မရလို့မဟုတ်ဘူးစာရွက်မှာဟိုမျက်လုံးနဲ့နှာခေါင်းနဲ့ပါးစပ်နဲ့ဆွဲပြီးနေတော့ပြီးပြီးတော့ပတ်ဆိုပြီးတော့တကားဖွင့်နေတဲ့ပုံစံဖြစ်သွားတယ်။linear ရလို့ရှိရင်ခုနအဝိုင်းနဲ့တက်ချေကမှာဆိုရင်ငင်းကြောင်နေပြီးဆွဲချလိုက်တဲ့အခါကျတော့ဟိုကောင်း categorize မလုပ်နိုင်ဘူးပေါ့။ကောင်း category မခွဲနိုင်ဘူး။အဲ့တော့ကျတော့ linear ကြီးတော့မသုံးတင်ဘူးပေါ့။အဲ့တော့ကျွန်တော်မှအောင်ဆုံး overfit ဖြစ်အောင်လုပ်တယ်ပြီးတော့နည်းနည်းလေးပြန် short ခုနပြောမယ်ဆိုလို့ရှိရင်နှာခေါင်းဝဲတွေမွေးရှိတာကိုလက်ခံအောင်လို့နည်းနည်းလေးပြန်ပြီးရှော့နောက်မှဆိုလို့ရှိရင်သူကအရင်ပုံစံထိုင်ဆောင်နေမှာငါးဝါဘီယူမဆိုင်ဘူးအရင်ပုံစံထိုင်ဆောင်နေပြီးကြကျွန်တော်ကိုအဲ့တကားဘယ်တော့မှပြန်ဖွင့်တော့မဟုတ်တော့ဘာလို့လဲငကိုပုံစံကျွန်တော်ပြန်မရတော့ဆိုတော့လေအဲ့လိုမျိုးပါဟုတ်ကဲ့ပါကျေးဇူးတင်ပါတယ်မောင်လေးညီမလေးတို့ question လေးရှိကြတာကိုသူကတော့ကိုငင်းငယ်ရော question လေးလုပ်ပါကိုဥဆောင်ပြီးမေးကြမှာရှင်းပါတယ်ဒီနေ့ရှင်းလားညီမရင်ထူးတော့ question လေးရှိလားညီမမဆွေစင်းတော့မှမောင်လေးဝေရန်တော့ question လေးမေးပါနော်ဟုတ်ကဲ့ကျွန်တော်တခုမေးအပေါ်လေးပဲအပေါ်နည်းလားအဲ့ဘာသူမြားထိုးတာလေတကယ်လို့ကျွန်တော်တို့ဟိုမှာအဲ့ဒီမှာ W မှာသူက0နဲ့သူကကတ်သွားပြီဆိုရင်သူကအဲ့ဘိုင်ဘက်ကိုရောက်သွားတယ်ဆိုတော့အဲ့ဒါကျွန်တော်အဲ့လိုလုပ်ရင်လည်းမကောင်းဘူးဆိုလို့သူပြောနေတာဘယ်လိုပြောလဲဟုတ်တယ်လေဟုတ်တယ်ဟုတ်ကဲ့ပါတခြားဥပမာကြီးရဲ့ဒီဥစ္စာဥမာ y = mh + c ဆိုတဲ့ဟို equation ကိုအရင်ဆုံးမြင်ကြည့်လိုက်ပါအဲ့တော့ mh + c မှာ m တန်ဖိုးကဒီ w ပဲလေအဲ့တော့ m တန်ဖိုးကိုအရန် short ချလိုက်လို့ရှိရင် m တန်ဖိုး0ဖြစ်သွားရင် mh function ပျောက်ထွက်သွားပြီဘာပဲကျန်ဆို y = c ဆိုပြီးတော့ပဲကျန်တော့ c ဆိုရင်ဘာဖြစ်တော့မြင်းကြောင်တစ်ကြောင်နဲ့ပဲကျန်တော့အဲ့တော့သဘောက height ဘာဖြစ်သွားပြီပေါ့ဟုတ်ကဲ့အဲ့တော့ဖြည့်ရှင်းရှိအောင်နော်ဟယ်လိုဘာပြောရလဲလည်းသင်ကြားလိုက်အောင်ဒါသူအခုပြောချင်တာသူအခုလို့လောက်လိုက်တာတိုက်ပြီးတော့ဆက်ရှင်ပြေသေးလို့ပြောချင်တာပေါ့အဲ့မို့ तू ကဟိုW တန်ဖိုး0ထိချဖို့ပြောရမှာ W တန်ဖိုးဟိုငကိုအတိုင်းတာတစ်ခုထိရအောင် तू ကကစားကြည့်ရမှာလို့ပြောပါဟုတ်ကဲ့တကယ်လို့ကိုအရင်0နာကတ်သွားပြီဆိုရင်လည်းအဲ့ဘိုင်ရအောင်အဲ့လိုပြောချင်တာဟုတ်တယ် just right ကိုရအောင်လို့ဟုတ်လို့ပဲဟုတ်ကဲ့ကျေးဇူးပါခင်ဗျဟုတ်ကဲ့ပါတခြားလူတွေ question လေးရှိလားမရှိအဲ့ဆိုနောက်တစ်ခုတော့သွားရအောင်ဒီဟာကလေသိရမလားဒီခု regularization ပတ်သက်ပြီး L1 နဲ့ L2 နဲ့ပတ်သက်ပြောနေတာဆိုတော့လေနောက်တစ်ခုလေးပါလားညီမတို့ဒီ course ရာ website လေးပြန်သွားနော်ခဏလက်ထားလေးလက်နည်းရှင်ဆိုတော့လေဒီ drop out လေးပါပြီးအောင်သွားလိုက်အောင်အမတို့နော်ခဏ drop out ကကိုမခက်ပြန်ခဏလေးခဏပြန်ဖွင့်နေတယ်နော်ပြန်ဖွင့်နော် LS ပြင်မယ်ကိုမိနစ်ရယ်ပြီးသွားရင် understand နောက်တစ်ရက်လောက်အောင်အဲ့ဒါနည်းနည်းများတယ် okay ဒီနေ့တော့ဒီမှာပဲရအောင်နည်းနည်းများတယ် okay နည်းနည်းများတယ်ပြီးတော့ drop out က method တစ်မျိုးလို့ဖြစ်နေတာဒီနေ့ lesson မှာလည်းနည်းနည်းအချင်းချုပ်ပေးမယ်ပေါ့နော်ဒါကိုတို့လည်းအချင်းချုပ်ကြပါ
နော်လေခုနက note လေးပြန်သွားနော်အဓိကဒီနေ့ကသူကဒီ electro regularization လုပ်တယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးသူကအဓိကပြောသွားတယ်ပေါ့နော် regularization နဲ့သွားပြီးမယ်နော် regularization လုပ်လိုက်ဆိုတော့ trade ထူတော့ဘာမှမဟုတ်ဘူးဒီ loss function လေးအားလုံးလုံးရင်းနှီးမဲ့ထင်တာပဲပေါ့နော်အရင် cost တင်တာရဆိုတော့ဒီ loss function ကသူခုနကဒီ lambda divide by 2m ဒီလိုမျိုးပေါ့ဒီ formula လေးသူတွက်ပေါင်းလိုက်တာပဲပေါ့နော်အဲ့ဒီတွက်ပေါင်းလိုက်တာဘယ်လိုလုပ်လဲဆိုရင်အောက်မှာအောက်လေးပြန်သွားနော်အောက်လေးပြန်ချက်အောက်အဲ့လိုတွက်ပေါင်းလိုက်တဲ့အချိန်မှာဒီ loss function ကလည်းဆိုဒီအရင်ဘက်က neural network model မှာမြင်ပြီးသားအဲ့ဒီမှာသူကဒီဟာလေးတွက်ပေါင်းထားတယ်ပေါ့နော်အဲ့လိုတွက်ပေါင်းထားတာဘယ်လိုအလုပ်လုပ်လဲဆိုရင်သူကအဓိကသူ့ရဲ့လုပ်တဲ့ intention ဒီ w လေးကိုတွက်ကလိတဲ့နေရာမှာသူလုပ်တဲ့နေရာပေါ့နော် w လေးကိုသူဘယ်လိုချိန်သွားလဲပုံမှန်ဆိုဒီဟာမျိုးအဲ့လိုဒီလိုမျိုးတွက်တဲ့ပုံစံမျိုးတွက်တဲ့နေရာမှာမဟုတ်ဘဲနဲ့အခုဒီ lambda လေးရဲ့သူ့ရဲ့ဒီ value ကထပ်တွက်တယ်ပေါ့နော်ပြောင်းတဲ့ခါကျရင်ဘယ်လောက်ပြောင်းသွားမလဲနည်းနည်းပဲပြောင်းတင်လားဘယ်လောက်လေး short တင်လဲမ short တင်ဘူးလေပေါ့နော်ဆိုတော့အဲ့ဆိုတောင်းကနောက်ဆုံးကျရင်ဒီ iteration လုပ်ပြီးသွားရင်ဒီ w ရဲ့ value သွားပြီးတော့ချိန်ရမှာလေသွား update လုပ်ရမှာဟုတ်တယ်ဟုတ်အဲ့လိုဆိုတော့ဘယ်လောက် update လုပ်တင်လဲများများလုပ်တင်တာနည်းနည်းလုပ်တင်တာအဲ့လိုမျိုး decide လုပ်တဲ့ခါကျရင်သူကဒီခုနကဒီ regularize ဆိုတာလည်း value တွေထပ်တွက်တယ်ဆိုတဲ့သဘောလေးမြင်စီတယ်မြင်စီတယ်ပေါ့နော်ဒီဟာကခုနကကိုတက်လည်းရှင်းထားတယ်ပေါ့နော်ဒီမှာဘယ်လိုလေးတွက်သွားလဲဘာကြောင့်တွက်သွားလဲ reason လေးတွေလည်းတော်တော်များဆွေးနွေးထားကြတယ်ပေါ့နော်အောက်လေးစင်ပါမော်လေးအဓိကဒီမှာလည်းသူနည်းနည်းများ note လေးလည်းထုတ်ထားတယ်ပေါ့နော်မလည်းပြောရင်လည်း note လေးထုတ်ထားတယ်အဓိကကသူက just right model ကိုရှာဖို့ပေါ့နော်ဒီဘက်လွှမ်းကောင်းမလားဟိုဘက်သွားရင်ကောင်းမလားအဲ့လိုပုံစံမျိုးဖြစ်နိုင် linear ဘက်ကိုရောက်တော့ပိုကောင်းတယ်ဆိုတဲ့သဘောမျိုးလေးသူပြောရတဲ့ပုံစံမျိုးရှိတယ်ပေါ့နော်ဒါပေမဲ့ data လေးပါအဓိကဒီ regularization တဲ့သဘောဟိုကလုံးဝကို model ကလုံးဝခုနကကိုပြောတဲ့ကိုတက်ပြောသလိုပေါ့နော်ကိုဒီနှခမ်းမွေး example ဝင်စီတယ်မြင်ပေါ့နော်အဲ့လိုမျိုးလေးနဲ့ပတ်သက်ပြီးတော့အဲ့လိုနေရာမှာကွာ okay ကိုယ့် model နဲ့ flexibility ရှိချင်တာပေါ့နော်အရင်လုံးဝအရင် strict ကြီးလည်းမဖြစ်စေချင်ဘူးလုံးဝစီးမဲ့ကမ်းမဲ့လည်းမဖြစ်စေချင်ဘူးပေါ့နော်အရင်လည်းစီးရကမ်းနေလည်းသကုံဖြစ်တာလည်းမဖြစ်စေချင်တယ်ပုံမှန်လေးပေါ့နော်နည်းနည်းချင်းချင်ပြီးတော့ acceptable ပေါ့နော်တချို့နေရာလေး perfect မဟုတ်ဒါပေမဲ့ငါလက်ခံလို့ရတဲ့နေရာမျိုးလေးကိုရှာတဲ့ပုံစံမျိုးလေးနော်အဲ့လိုနေရာမျိုးလေးရအောင်လို့ဆိုပြီးတွက်တဲ့နေရာမှာပုံစံမျိုးလုပ်တယ်ဆိုတဲ့သဘောလေးပေါ့နော်နည်းနည်းထပ်ပြီးတော့ကိုထပ်တဲ့ထပ်ပြီးတော့ထုတ်ချင်တာရှိတယ်ဒါဆိုနည်းနည်းအုံနောက်လေးရှိရလေးပြောရရေပေါ့စာပါလေးနည်းနည်းပြီးပြောနောက်တစ်ခုက Alex မှတ်မိတာဒီဘာကြံသေးလဲဆိုတော့အဲ့ဒီ activation function နဲ့ပတ်သက်ပြီးကိုပြောသွားတယ်ပေါ့နော်အခု 10H ကိုဘာကြောင့်သုံးတာလဲပုံစံမျိုးလေးပေါ့နော်ခုန value နဲ့ပတ်သက်ပြီးကွာသူ့ရဲ့ဒီလုံးဝမြစ်စီမြန်မာတွေမြစ်စီမြင်သွားအောင်ဆိုပြီးပြောရတဲ့ပုံစံမျိုးလေးအဲ့ဒါသဘောအကျဆုံးပဲပေါ့နော် base gate ဆိုတာနဲ့မြန်မာနိုင်ငံကတထေးနဲ့ရှင်းလာတာပေါ့နော်တထေးချင်းတူနေတာမတူကြဘူးပေါ့နော် level မတူဘူးပေါ့နော်အဲ့မျိုးလေးပေါ့အဲ့လေအရင်သဘောကျပါကိုရီးယားပတ်စံရှာချင်တဲ့လူတွေဆိုတာငါပဲတထေးမျိုးဖြစ်ရင်ကောင်းမလဲrally function နဲ့တော့ဆုံးဖြတ်အောင်ပါပဲစားပါနာတခြားလူတွေကမောင်လေးထုတ်ခါနေမှာမောင်လေးအဆင်ပြေလားအဲ့ဒါဒီနေ့ record ခေါ်မယ်နော်တခြားကိုမေးကြရှိတာမေးပါလို့အဲ့ဒါနာမည်ခေါ်တဲ့ခါကြရင်နော်မေးပါတယ်ခင်ဗျမောင်လေး Brian ရောမောင်လေးကိုမေးနဲ့ question လေးမေးကြရှိလားကျေးဇူးရမ်းတင်ပါတယ်မောင်လေး data လေး prepare လေးလုပ်ထားတယ်ပေါ့နော်အဲ့ဒါကငါပြင်ဘလောက်တော့ပြင်လဲဆိုရင်သူများဆိုဘယ်လို prepare လုပ်လာလဲအဲ့ဒါဆိုအဲ့လိုမလုပ်တော့စစ်ပူချီမောင်လေးကလည်းငါလည်းလုပ်ဦးမှာပဲအလုပ်ချင်ပါအဲ့ဒါကအလုံးနဲ့ဆိုတာလေးတွေမှာအချိန်မရတာလည်းပါတယ်ပေါ့မနက်ခုနအလုပ်ဆိုနေ7နိုင်ခွန်းလောက်မှာပြီးသွားအဲ့ဒါက error တက်လို့ဆိုခေါ်ပါလဲဖုန်းဆက်လေအဲ့ဒါနဲ့တော်ပြီးတော့ငါပြင်မန်းနေဆိုတော့ပြောရရမယ်နည်းအဲ့လိုဆိုတော့ sorry ပါအဲ့ဒါကတော်တော်လေး prepare တော့မလုပ်ဘူးတော်တော်များဆိုအဲ့ဒါအားလုံးနဲ့တူလုပ်ကြတာများတယ်ပေါ့နော်အဲ့လိုဆိုတော့ခါကြရင် prepare ပဲမဖြစ်ရင်လည်းကြိုပြီးတော့တောင်းမှန်ပါတယ်လို့ဟုတ်ပြီလားမောင်လေး Brian question လေးရှိတာမောင်လေးကိုတက်တို့ဆိုမျိုးပြင်မေးဖို့လေသူအတန်ထွက်လာရောကဲပါကိုတက်ကတော့ Alex မမေးတော့ဘောနော်အဆင်ပြေမှာပါ Alex တို့အားလုံးကကိုတက်အားကိုမယ်ပေါ့နော် Isabel လေးမြင်ကြပြီအားလုံးပါဟုတ်ကဲ့အခုလိုမြန်မာ Isabel လေး Alex အရင်သဘောကျနေဟုတ်လားအရင်သဘောကျနေအခုရဲ့ဒီမျက်ခုံးမွေး Isabel လေးအရင်သဘောကျဟုတ်ပါပြီကိုထုတ်အဆင်ပြေလားကိုထုတ်နားလေလားနည်းနည်းပါဒီနေ့ regularization နဲ့ပတ်သက်ပြီးတော့လေဟုတ်ကဲ့ရှင်ဟုတ်ကဲ့နားတယ်နော်နားမလဲ Alex question မေးမဖြေနိုင်လဲဆက်ပြောမှာလားအခု Alex မေးတဲ့ခါကျရင်ဖြေနားမလဲအကြောင်းလေးမေးတာနော်ဟုတ်ကဲ့နားလဲပါတယ်ကဲပါမောင်လေးထုတ်ခါလေးမောင်လေးနားလဲရမဒီပါနားလဲနော်โอเคဟုတ်ပြီမောင်လေးကြော်သူရောမောင်လေးနားလဲရမဟုတ်ပြီနော်โอเคမတ်မေးချမ်းပြပါမအဆင်ပြေလားမချုပ်တဲ့နေရာလေးရှိလားဒါမှမဟုတ်လေရှင်းခိုင်းတဲ့နေရာလေးရှိလားဟယ်လိုဟုတ်ဟိုရှင်းတယ်လို့ဟိုspeaker ကြီးပိတ်ပြီးပြောနေလို့ကြားစစ်တယ်ဟုတ်ပါပြီအမအောင်ပါရောအဆင်ပြေလားဆိုတော့ညီမ sorry မလို့ညီမအောင်ပါရောညီမအဆင်ပြေလားဟုတ်ပြေရရှင်ဟုတ်ကဲ့ပါအဆင်မပြေနားမလဲနေရာမေးတာမေးအဲ့ဒါဆိုရင်တိုင်းမေးသိရမလားကိုဒီမှာအကုန်လုံးတွေကတရားလေးလာနေကြတာပဲကိုုံတော့တယ်မှာမရှိတာရှိမေးတာမေးပလားအဲ့ဒါလည်းတော်တော်များလောက်တာလုံးနေတော်တော်များ၎င်းထဲမှာလောက်ရှင်းတဲ့ဟာတွေကမရှိဘူးပေါ့နော်ကိုတတ်တော့ကိုကျော်မင်းတို့ဒါအကူရမယ်လို့လေပေါ့နော်အေးခါလေးမေးတာမေးလို့တို့ကဒါလုံးဝ free education เนาะဒါတွေကဒီလို expert တွေကိုเนาะသွားပြီးတော့ consultation သွားလို့ပတ်စံဘယ်လောက်ကုန်လဲထင်တယ်အခုကိုတွေက free ရတာเนาะ
လုံးဝတေချာဒီခွင့်လန်းလုံးဝဒါတော့လည်းဆက်ပြောပြဒီဟာမျိုးတွေကဒါတွေကယူတက်ဟုတ်ပြီလားမေးကိုမရှင်းရချင်းမေးတာမေးဒီလိုမျိုးရှင်းပြနိုင်တဲ့လူတွေ့ရဒါလုံးဝကိုယ့်အတွက်အရန်ကန်ကောင်းတယ်ပေါ့နော်ဒါပါမဆွေစင်လေးပြောရရင်နော်မောင်လေးဝင်အောင်မောင်လေးအဆင်ပြေလားဟုတ်ဒီဥမာရင်းနဲ့ပြောတော့အဆင်ပြေပါတယ်ဒီလိုနဲ့ရှင်းသွားပါအကိုဝင်အောင်အကိုရဲမြတ်ဟန်ရောကိုဟုတ်ကဲ့ရရဗျဟုတ်ကဲ့ပါချုပ်ရရှိမေးနော်ကိုနော်ဟုတ်ကဲ့ညီမရင်ထုငိမ့်နေတယ်ဗောညီမငယ်စင်ပြေပါစင်ပြေနော်ဟုတ်ပြီဟုတ်ကဲ့ပါကိုစောမင်းကိုစင်ပြေလားကိုသူလည်းတယ်နောက်ဆုံးပါပဲပြေပါတယ်ခင်ဗျဘာဖြစ်လဲကိုတန်းနိုင်ဝင်ကိုဆွဲထားလို့အကိုဆွဲထားတော့အကိုစောမင်းကိုလုံးဝနော်ဆွဲထားပါစေလို့ဆိုပြောနေနော်ဟုတ်ကဲ့ပါအဲ့ဆိုလည်းဒီနေ့ session ဒီမှာရအောင်လေအားလုံးလည်းကျေးဇူးတင်ပါတယ်လို့ဟုတ်ပြီလားနောက်မနက်ဖြန်တော့မရှိဘူးခင်ဗျမနက်ဖြန်မရှိဘူးပေါ့နော်အဲ့ဆိုနောက်ပတ်သွားမယ်ပေါ့မနက်ဖြန်လည်းဆက်ရှိရဆိုတော့လေဟုတ်ကဲ့ပါအဲ့ဒါဟိုတခုမင်းလို့ညီမတို့ကိုဆွမ်းတော့ကလေဟိုဘယ်နှစ်ပတ်ယူလိုက်ရဟို၄ပတ်5ပတ်လောက်လိုက်ရတယ်ကိုဟော၄ပတ်5ပတ်ဟုတ်ကဲ့ပုံမှန်ခဏ let's recording stop